ဒီကနေ့သာသနာတော်နှစ်2566ခုဟောဇာနှစ်1384ခုဝါဆိုလာဇာ9ရက်နေ့နန္ဒခင်ခါကာလမန္တိတိုင်းဒေသကြီးပြင်ဦးလွင်မြို့နယ်ပြင်စာရွှေချောင်းသစ္စာရွှေစည်းကျောင်းတိုက်မှာဆင်းရဲကျင်းပကြတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲဘုံတို့အဓိကရည်ရွယ်ပြီးတော့ဟောကြားရတဲ့အကြောင်းတရားကအမေရိကန်နိုင်ငံမှာနေထိုင်ကြတဲ့ဆန်ဖရန်စစ္စကိုမြို့အနီးအနားမှာနေထိုင်ကြတဲ့တရားတော်များများစုပေါင်းပြီးတော့ဆင်ရင်ကျင်းပကြတဲ့အွန်လိုင်းရှင်တရားပွဲနော်အတော်ကိုသောထွန်းတို့မမေလင်းတို့ဓမ္မဒါနလူရှင်များအလင်တန်းမိသားစုများထေရဝါဒအသင်မိသားစုများအလုံးစုပေါင်းပြီးတော့ဆင်းရဲကျင်းပကြတဲ့ online ဓမ္မဒါနဓမ္မပူဇာအားလုံးလိုင်းမောကနေတရားဒေသနာများကိုနားယူကြည့်ယူနေကြတယ်။ဒါကမှပေါင်းသူတော်ဟောင်းတို့ဒီနေ့ဘုန်းတို့မိနစ်50ခန့်အချိန်ယူပြီးတော့မနေ့တုန်းကတရားရဲ့အဆက်ဆိုကြပါစို့။ကိုယ်တိုင်သိထားရမည့်ကိုယ့်အကြောင်းများအပိုင်းနှစ်နော်။မနေ့ကဘုန်းတို့ကိုယ်တိုင်သိထားရမည့်ကိုယ့်အကြောင်းများပိုင်းတက်မနေ့ကဗါလေးပြောခဲ့တော့ကိုယ်တိုင်သိထားရမယ်ကိုယ်အကြောင်းနေမဖြစ်မနေအရေးကြီးတဲ့ကိစ္စအခုအနေနဲ့နားလည်သဘောပေါက်ပြီးတော့သိထားရမယ်အကြောင်းတရားတွေနေ့ကဗါလေးပြောခဲ့တော့ကိုယ်ဟာသိရမယ်လူတယောက်ဖြစ်တယ်ဆိုတာရှင်းရှင်းလင်းလင်းသိထားရမယ်အဲ့လိုမလွဲမသွေရင်ဆိုင်ရမယ်သေခြင်းတရားတွေ့လာကြုံလာပြီဆိုလို့ရှိရင်သေခြင်းတရားကိုကြောက်ရွံ့နေမဲ့ငါလားသေခြင်းတရားကိုမကြောက်မရွံ့ရဲရဲဝံ့ဝံ့ရင်ဆိုင်နိုင်မဲ့ငါလားဆိုတာကိုလည်းသိအောင်လုပ်ရမယ်အများစုကသေခြင်းတရားကိုကြောက်ရွံ့ထိတ်လန့်မှုနဲ့ပဲရင်ဆိုင်ကြနော်အဲ့လိုဆိုရင်သေခြင်းတရားနဲ့တွေ့လာကြုံလာတဲ့အခါမှာအစဉ်ပြေပြေမကြောက်မရွံ့တည်တည်ငြိမ်ငြိမ်ရင်ဆိုင်နိုင်မှုအတွက်လူကြိုတင်ပြင်ဆင်ထားကြမလဲ။မနေ့ကပြောခဲ့တာအဲ့ဒါလေ။ဘဝမှာအလွန်အရေးကြီးတဲ့ကိုယ်တိုင်သိထားရမယ့်ကိုယ့်အကြောင်းဟုတ်လား။သူများလာပြီးတော့ဖြည့်ရှင်းပေးလို့ရတဲ့အခက်အခဲမဟုတ်ဘူးနော်။ကိုယ်တိုင်အသေးသေးဖြည့်ရှင်းမှပြည်လည်မဲ့ပြဿနာ။လောကျန်တဲ့အကြောင်းတရားတွေကိုကျန်တဲ့အကြောင်းအရာတွေကိုမသိတာတဲ့။အဲ့ဒီအကြောင်းအရာကိုမသိတာကိုယ်အတွက်အများကြီးပို့ပြီးတော့အထိနာစီလေးဒါကြောင့်မနေ့ကဘုန်းတို့ပြောခဲ့တယ်ကိုယ်တိုင်သိထားရမယ်ကိုယ့်အကြောင်းများကိုဟာသိရမယ်လူတယောက်ဖြစ်တယ်သိခြင်းတရားကိုကြောက်ရွံ့စွာပဲရင်ဆိုင်မလားမကြောက်မရွံ့ရင်ဆိုင်နိုင်တဲ့အစွမ်းရှိမလားဘယ်လိုလူလဲဆိုတာကိုလည်းသိရပြီကြောက်ရွံ့ပြီးတော့ရင်ဆိုင်ရမယ်အနေအထားပဲရှိနေသေးတယ်ဆိုရင်လည်းပဲမကြောက်မရွံ့ရင်ဆိုင်နိုင်အောင်ဘယ်လိုလေ့ကျင့်ပြင်ဆင်ထားကြမလဲဆိုတဲ့အပိုင်းမနေ့ကအခြေတုံးပြောရနော်ဒီနေ့ပြောမယ့်အပိုင်းကအဲ့ဒါတည်းပို့ပြီးတော့လေးနဲ့တဲ့အပိုင်းကိုရောက်လာ။မနေ့ကဘုန်းဘုန်းတို့ပြောခဲ့တာကအခုဘဝတွေ့ကြုံရမယ့်အခက်အခဲအဲ့ဒါကိုပြေလည်အောင်ဖြေရှင်းဖို့ကိုယ်မှာအခက်အခဲရှိပါတယ်။အဲ့ဒီအခက်အခဲကိုလည်းပြေလည်အောင်ဖြေရှင်းနိုင်တဲ့အစွမ်းမရှိသေးပါဘူးဆိုတာကိုအမှန်ကန်သိဖို့မနေ့ကပြောတယ်နော်။ဒီနေ့ပြောမယ့်အခက်အခဲကဘုသူရှင်ဘဝရဲ့အခက်အခဲဟုတ်လား။ဒီနေ့ပြောရရင်တော့ပုထုဇဉ်ဘဝရဲ့အခြေအနေမှာကိုယ်ကလည်းပုထုဇဉ်ပဲရှိသေးတာဆိုတဲ့အခါကျတော့ပုထုဇဉ်ဘဝရဲ့အခက်အခဲပုထုဇဉ်ဘဝရဲ့အနေအထားတွေကိုမှန်မှန်ကန်ကန်သိထားရမယ်။ဟုတ်လား။အဲ့တော့ဘုန်းဘုရားပုထုဇဉ်ဆိုတဲ့စကားလုံးလူတိုင်းအသေးပဲနားလည်ထားပြီးသားပါ။ပုထုဇဉ်ဆိုတာဘာပြောတာလဲ။ပုထုကိလေသာဇနေတီတီပုထုဇဉ်တော့အလွန်များပြားတဲ့စေရဲ့အညစ်အကြေးတွေစိတ်ကိုပူလောင်စေတဲ့တရားကိလေသာတရားတွေအဲ့ဒီကိလေသာတရားတွေအလွန်များပြားစွာဖြစ်နေတဲ့တတ္တဝါပုထုဇဉ်လို့ပြောတာဟုတ်လားမြတ်စွာဘုရားကတတ္တဝါတွေရဲ့အဆင့်အတန်းကိုကိလေသာအနည်းများအသည့်ဉာဏ်ပညာအနည်းများအဲ့ဒါကိုကြည့်ပြီးတော့ဆုံးဖြတ်တာအကျဉ်းများဖြင့်တတ္တဝါတွေကိုပိုင်းလိုက်ရင်ပုထုဇဉ်ရဲ့အရိယာရဲ့အမျိုးရှိတယ်ဆိုကိုယ်ဘုံဘုံတော့ဘယ်ပိုင်းထဲမှာလဲပါနေတာတော့ပုထုဇဉ်ဆိုတဲ့ပိုင်းထဲမှာပါနေတာဟုတ်လားအရိယာဘုံမှာတက်ပြီးတော့ဖွဲ့မယ်ဆိုရင်အရိယာပုဂ္ဂိုလ်ရှေ့ရောက်ကြားဘူးကြားဟုတ်လား
အဲ့တော့ဘုဒ္ဓရှင်ဖြစ်နေတယ်ဒကာမတို့ခေါင်းတို့တွေဘုရားကိုဘုဒ္ဓရှင်ဘဝရဲ့အခြေအနေမှာသယုတ်တကအမှန်ကိုသိထားရမယ်ဟုတ်လားဟုတ်ကဲ့ဘာသိရမှာတော့အဓိကကဘုဒ္ဓရှင်ဆိုတာတက္ကာယဒိဋ္ဌိလို့ဆိုတဲ့နော်အညစ်အနွမ်းဆုံးအပူလောင်ဆုံးအဆိုးအဝါဆုံးကိလေသာမပယ်ရသေးတဲ့တတ်တော်ဘုဒ္ဓရှင်လို့ခေါ်ဟုတ်လားအဲ့ဒီတက္ကာယဒိဋ္ဌိကိုပယ်နိုင်ပြီဆိုလို့ရှိရင်ဒါကအရိယာဖြစ်သွားတယ်ဟုတ်လားတော့တက္ကာယဒိဋ္ဌိဆိုတာဘာလို့သင်္ချာဖြစ်ပေါ်နေတဲ့ယုံ nant သဘာဝတရားကိုပုဂ္ဂိုလ်တတ္တဝါလို့အထင်မှားတဲ့သဘောဟုတ်လားတကယ်တမ်းသဘာဝတရားတွေပဲဖြစ်နေတာဒါပေမဲ့ဘုဖုနှုတ်ရဲ့အတိဘုဖုနှုတ်ရဲ့ဉာဏ်ကသဘာဝတရားတွေဖြစ်နေတာလို့နော်ဓမ္မနိတ္တနိစီဝသဘာဝတတ္တဝါသဘောမဟုတ်တဲ့အသက်သဘောမဟုတ်တဲ့သဘာဝတရားတက်တဲ့အကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်ပြောင်းလဲနေတာဆိုတဲ့အတိကင်းပြီးတော့ဘုဖုနှုတ်ကဒီသဘာဝတရားတွေရဲ့ပုံမှာဘလို့အမြင်မှအထင်မှနဲ့နေနေကြတာပုဂ္ဂိုလ်တတ္တဝါဆိုတဲ့အထင်မှအမြင်မှနဲ့နေနေတာအဲ့ဒီကနေတဆင့်တက်ပြီးတော့ငါလို့ထင်တယ်သူလို့ထင်တယ်ငါချစ်တဲ့လူငါမုန်းတဲ့လူအမျိုးမျိုးပေါ့အထင်မှားမှုတွေဆက်ပြီးတော့ဖြစ်တာအဲ့ဒီမှားယွင်းမှုအများစုရဲ့အခြေခံအကြောင်းတရားကဒီသက္ကာယဒိဋ္ဌိဒါကြောင့်အဲ့ဒီသက္ကာယဒိဋ္ဌိရှိနေတဲ့တတ္တဝါတွေဒါပုထုရှင်တတ္တဝါလို့ခေါ်တော့သက္ကာယဒိဋ္ဌိရှိတော့ဘာဖြစ်မှာလဲလူရင်းတံပြောရင်သက္ကာယဒိဋ္ဌိရှိနေသေးသမျှအပေနဲ့ဇာမပြတ်ဘူးအပေလေးပုံနဲ့ဇာမပြတ်ဘူးသက္ကာယဒိဋ္ဌိသည်အကြောင်းတရားအပေလေးပုံသည်အကျိုးတရားလို့အကျဉ်းချင်းအဲ့လိုပြောလို့ရသူတို့ကအကြောင်းအကျိုးတစ်စုံပဲအဲ့ဒါဘုမနောကကိုယ်စိတ်ထဲမှာကိုယ်ယင်ထဲမှာအဲ့ဒီသက္ကာယဒိဋ္ဌိဆိုတဲ့နော်ငရဲရိစံပြိတာအတူတကယ်လို့ဆိုတဲ့အပေလေးပုံရဲ့အကြောင်းတရားအဓိကအကြောင်းတရားကြီးဖြစ်တဲ့သက္ကာယဒိဋ္ဌိကိုမပယ်ရှားနိုင်သေးတဲ့အတွက်ကြောင့်အကျိုးရလဒ်ဖြစ်တဲ့နော်အပေတန်တရားနဲ့ပုံပုံတို့တွေဟာဇာမပြတ်ပြီ။အဲ့ဒါကိုယ်တိုင်တိထားရမယ်ကိုအကြောင်းနေ။နော်အဲ့လိုဆိုရင်အဲ့ဒီအခြေအနေကိုကိုဟာကြိုက်သလား?မကြိုက်ဘူး။မကြိုက်ပေမဲ့လို့ပုံပုံတို့တွေကဒီကိုဟာဒီလိုဖြစ်နေပါတယ်ဆိုတာတောင်မသိတဲ့လူသိတော့လည်းပဲသတိမထားမိဘူးဆိုရင်အဲ့ဒီမကြိုက်တဲ့အခြေအနေကပုံပုံတို့လွံ့မြောက်နိုင်မှာလား။အော်ဒါကိုဒီကိုသွားကျင်တာအတိတ်ကလားဟုတ်လား?ကိုဒီအခြေအနေကြီးကိုတွေးကြည့်တော့အော်ဆိုကြပါစို့။ယောဂရှိတဲ့လူတွေကသူကသူယောဂရှိနေတယ်လို့မှမသိဘူးဆိုရင်သူယောဂကင်းနေတဲ့စီလေးရှိမှမဟုတ်ယောဂပြောင်းအောင်ခုတယ်ဆိုတာဝေလာဝေယောဂပြောက်ဖို့ဆိုတာပိုလို့တောင်ဝေးသွားတယ်။ဒါယောဂရှိနေတဲ့လူတယောက်ဟာပထမဆုံးကိုယ့်ကိုယောဂရှိတယ်လို့သိရတယ်။ယောဂရှိတယ်လို့သိရင်မဖြစ်လာဘူး။အော်ငါဒီယောဂကြီးနဲ့နေလို့မရှိဘူး။ယောဂပြောက်ချင်စိတ်ကလေးပေါက်လာ။ယောဂပြောက်ချင်စိတ်ကလေးပေါက်လာပြီးဆိုတော့မှဒီယောဂပြောက်အောင်ဘလူနီလန်းနဲ့ကုစားရမလဲဆိုတာကိုရှားလာ။နီလန်တွေ့ပြီးဆိုတော့ယောဂကမပြောင်းသေးဘူးပြောင်းအောင်တိတိချာချာကုသမှယောဂကပြောင်းတယ်ယောဂပြောင်းမှတကယ်ချမ်းသာဒါကလောကီဥမာလीနော်အဲ့လိုပဲဘုန်းဘုန်းတို့တွေဟာတက္ကာယဒိဋ္ဌိလို့ဆိုတဲ့အပယ်လေးပုံကိုဖြစ်စေတတ်တဲ့ယောဂဆိုဝေဒနာဆိုဟာကိုယ်စိတ်တန်တာမှာရှိနေတယ်ဆွဲကပ်နေတယ်အဲ့ဒါကိုရှိနေလို့ရှိနေမှမသိဖြစ်နေလို့ဖြစ်နေမှမသိကိုယ့်ရဲ့အခြေအနေဟာဒီလိုပါဆိုတဲ့အခြေအနေမှာကိုမသိဘဲနဲ့ဘဝကြီးကိုဖြတ်တန်းနေတယ်ဆိုရင်အဲ့ဒီတက္ကာယဒိဋ္ဌိဆိုတဲ့ယောဂဆိုဝေဒနာဆိုဟာဘလိုလို့ပြောင်းခင်မလို့ရှိနေမှတော့ तू မသိဘူးဆိုရင်ဒါကြောင့်ကိုယ်တိုင်သိထားရမယ်ကိုယ့်အကြောင်းများဆိုတာအရေးပါတဲ့သိရမယ်အကြောင်းပဲเนาะကျန်တဲ့အကြောင်းတွေမသိတာဒီလောက်ကြီးကြံတာမရှိဘူးเนาะအဲ့ဒါမနေ့ကပြောခဲ့တာပါကိုကသိရမယ်လို့ဒါအလွန်အရေးကြီးတဲ့သိစရာဘာဖြစ်လို့လဲသိခြင်းကိုကိုယ်အဆင်ပြေပြေရင်ဆိုင်ပါလားအဆင်မပြေစွာပဲရင်ဆိုင်သွားပါလားဆက်ပြီးတော့ဝေဖန်ဖို့ဟုတ်လားသိခြင်းကိုကြောက်ရွံ့ပြီးတော့ရင်ဆိုင်ပါလားမကြောက်မရွံ့ရင်ဆိုင်ပါလားမနေ့ကအဲ့ဒါတွေအကျေပြောခဲ့တာဟုတ်လားဒီနေ့တော့ပါဘူးပြောမယ်နော်သက္ကာယဒိဋ္ဌိရှိနေတဲ့မိမိတို့ရဲ့အဖြစ်ဒါကြောက်ရွံ့ပွဲထိတ်လန့်ပွဲတုန်လှုပ်ပွဲအပြစ်အနာအဆာကြီးပဲဟုတ်လားဘာဖြစ်လို့လဲသူ့ရဲ့အကျိုးရလဒ်ကဘယ်ကိုဥတည်နေတာနော်အပေလေးပုံကိုဥတည်နေတာနော် तू ရှိနေသေးသမျှဘုံဘုံတို့အပေတန်နေရာနဲ့ဇေယျမပြတ်ဘူးဒါကိုဘုံဘုံတို့နားလည်ထားရမယ်နော်သူကလည်းပဲဘယ်အနေထားရောက်မှပြောင်းမှာတော့ဆိုဝိပဿနာတရားကိုကြိုးစားအထုလို့သောတပတ္တိမဉ္ဇဉ်ပူဇော်ကိုရမှာအဲ့ဒီတက္ကာဒိဋ္ဌိကပြောင်းတယ်ဟုတ်လားအဲ့ဒီတက္ကာဒိဋ္ဌိကိုသောတပတ္တိမဉ္ဇဉ်ပူဇော်ဖြင့်သမုစေတပံအမြတ်တမပယ်ရှားနိုင်သေးသမျှကမ္မနုရဲ့တဏ္ဍာမှာအပေလေးပုံကိုရောက်စေတတ်တဲ့အကုသိုလ်ကံနဲ့ရှိနေပြီဒါကိုအပရာပိယဝိရဏိယကံနော်လေဒီဆိုကြီးကတော့ဘယ်လိုပြောလဲတတဝတ္ထုစီတယောက်စီမှာငရဲကိုကြာနိုင်တဲ့အတိတ်ကပြုမိမှပြောမိမှခဲ့တဲ့ကံနဲ့အနန္တရှိခြင်းမချီဖြစ်ရသေးဘူးမြေတို့ရေတို့လေတို့အလင်းရောင်တို့နဲ့တွေ့လို့ရှိရင်ဟဲ့အပင်ပေါက်လိုက်မယ်ဟဲ့ဆိုပြီးတော့လက်လက်ဆက်ဆက်ကောင်းမွန်တဲ့မျိုးစေ့များလို့ဘုန်းတို့ရဲ့တန်တမ်းမှာ
တိတ်ကာလအတိတ်ဘဝအတိတ်တန်တရားကပြုခဲ့တဲ့အကုသိုလ်ကံတွေအနန္တရှိအဲ့ဒါတွေကိုဘုန်းဘုန်းတို့ဟာမချေဖြစ်ရသေးဘူးအဲ့ဒီမျိုးလေးတွေကိုပြားမချရသေးဘူးပေါ့ကံတရားတွေကမျိုးစေ့တစ်ခုရှိနေတယ်ဟုတ်လားမျိုးစေ့ရဒီတိုင်းနေရင်တော့ဘယ်မပေါက်သေးဘူးပဲတော့အိုးတွေထည့်ထားမယ်ဘလို့လို့ပင်ပေါက်မလို့သို့တော်မြေကြီးပေါ်ချလိုက်မယ်ရေလေးလောင်ပေးမယ်အလင်းရောင်တက်လေးတက်အကုန်လုံးပြည့်စုံသွားပြီအကြောင်းတရားပြည့်စုံသွားပြီဆိုသူအပင်တန့်ပေါက်မှာဟုတ်လားအဲ့လိုပဲဘုန်းဘုန်းတို့ရဲ့အတိတ်ဘဝကပြုခဲ့တဲ့အကုသိုလ်ကံတွေအခုလုံးလုံးစေတော့အပေတန်တရားအကျိုးကိုမပေးသေးဘူးပေါ့ဘာလို့ဆိုအကြောင်းမတိုက်ဆိုင်သေးဘူးအကြောင်းတွေမပြည့်စုံသေးဘူးဟုတ်လားဟာဒီဘဝတည်လို့အဲ့ဒီကံအမြအကျိုးပေးခဲ့သွားသားသွားမယ်ဆိုတက္ကာဒိဋ္ဌိရှိနေတဲ့အတွက်ကြောင့်ရောက်သွားနိုင်ဟုတ်လားနောက်ပြီးတော့ဘုန်းဘုန်းတို့ဒီအတိတ်တန်တရားကပြုခဲ့မှားခဲ့တဲ့ဒီအကုသိုလ်ကံတွေမကဘူးဒီအနာဂတ်မှာလည်းပဲမှားလက်တန့်အကုသိုလ်ကံတွေရှိတယ်။လောအိုးမှာအပေကြားလောက်တည်းအထိယုံရင်ချမ်းထမ်းတဲ့အကုသိုလ်တရားတွေကိုဘုန်းတော်ဟာလောအိုးမှာအတိတ်ကလည်းလုတ်ခဲ့နော်။အနာဂတ်မှာလည်းပဲလောအိုးမှာအမျိုးစည်တွေကိုအများကြီးတူမီသိသိထားယုံမြမကဘဲနဲ့နောက်ထပ်မျိုးစည်တွေအစ်စ်အစ်စ်ထပ်မှန်ထပ်မှန်ပြီးတော့ရှားဖွေစည်းဘူးသိသိထားတဲ့အလုပ်ကိုလည်းဆက်ပြီးတော့လောအိုးမှာတော့သောတပတိမဲ့ညာကိုရမယ်တက္ကဒိဋ္ဌိကိုဖိရှားနိုင်မယ်ဆိုလို့ရှိရင်တော့တက္ကဒိဋ္ဌိပြောက်သွားတာနဲ့ချုပ်သွားတာနဲ့လည်းပြိုင်တဲ့တည်းအတိတ်တန်တရားကကိုပြုတ်ခဲ့တယ်အပေကြနိုင်တော့တည်းတည်းယုံရင်ကြမ်းတဲ့အကုသိုလ်တရားတွေကအကုန်လုံးပျက်စီးသွားတယ်ကျိုးပေးခွင့်မရှိတော့ပျက်စီးသွားတယ်ဖြက်စီးပြစ်လိုက်တယ်နော်သောတပတိမေညာကဘုရုဖယ်လို့ဖြက်စီးတာဆိုတက္ကဒိဋ္ဌိကိုဖယ်လို့ဖြက်စီးလိုက်တယ်ဟုတ်လားအနာဂတ်မှာလည်းပဲတကယ်လို့တက္ကဒိဋ္ဌိသာမရှိဘူးဆိုလို့ရှိရင်နော်ဒီယုံနာကိုပုဂ္ဂိုလ်တတ္တဝါလို့ထင်မှားနေတဲ့ငါသူလို့ထင်မှားနေတဲ့အထင်မှားမှုသာမရှိဘူးဆိုရင်အနာဂတ်မှာလည်းပဲအပေကြလောက်တည်တည်ယုံရင်ကြမ်းတမ်းနဲ့ဆူရတဲ့အကုသိုလ်တရားတွေဖြစ်เสียအကြောင်းမရှိဘူးအဲ့တော့မမိုက်တော့ဘူးเนาะအတိတ်ကမိုက်ခဲ့တာကိုလည်းပဲတက္ကာဒိဋ္ဌိကိုလာဖယ်နိုင်လို့ရှိရင်ခြေပြည့်ပြီးသားဖြစ်မယ်เนาะတက္ကာဒိဋ္ဌိကိုလာခြေပြည့်မနိုင်မယ်ဆိုရင်အနာဂတ်မှာလည်းပဲအဲ့လိုဆူရတဲ့ကံတရားတွေမပြုတ်တော့ဘူးအဲ့လိုမမိုက်မဲတော့ဘူးအဲ့ဒီနီးနဲ့ဘုန်းဘုန်းတို့တွေဟာအပေလေးပုံနဲ့ဇေယျပြက်နိုင်တဲ့အခွင့်အလမ်းရှိတယ်ဒါကြောင့်ယတနာတုတ်တဲမှာအလူတိုင်းရွံ့နေတာရှိတယ်။တဟဝတ္တဒသနာသံဗရာယတိယတုဓမ္မာရရမလား။ဇဟိတာမူလီတက္ကာရီတိမရှိကိရှိတင်စာတိလပ္ပတံဝါပိရတ္ထိကိရှိ။ရှုတဝါပါယိဟိစာဝိပ္ပမုံတော်စာစာပြီဌာနန္တိအပပကတ။ဣဒံပိတံကေရတနမနိတဣဒိနာပစ္စိနာတုတိမောတ။အပေလေးပုံကိုမရောက်ရတော့ဘူး။တက္ကာရီတိကိုလာဖေရှားနိုင်မှရှုလို့ရှိ။တော့ယုံရင်ကြမ်းထမ်းတဲ့နော်ပဉ္စန္ဒတိယက၅ပါးနဲ့နိယတမိစ္ဆာဒိဋ္ဌိကံလို့ဆိုတဲ့6မျိုးသောကံတရားတွေအမိုက်အမဲတွေအဲ့ဒါတွေကိုလည်းမပြုတ်လို့တော့ဘူးလို့အဲ့လိုမျိုးမြတ်စွာဘုရားဟောတာ။အဲ့ဒါဘုမနုရဲ့အခြေအနေကတိတိကျကျစဉ်းစားကြည့်လို့ရှိရင်အဖေအမေတတ်နိုင်တဲ့အနေအထား၊ယဟန္တာတတ်နိုင်တဲ့အနေအထား၊ဘုရားသွေးစင်းတရားလုံးနိုင်တဲ့အနေအထား၊သံဃာသင်ခွင့်နိုင်တဲ့အနေအထား၊ဒီရတာမိစ္ဆာဒိဋ္ဌိကံကြီးတွေကိုလွန်ကျူးနိုင်တဲ့အနေအထားတွေမှာပဲရှိနေသေးတယ်။အဲ့လောက်ထိဘုမနုကမိုက်မဲနိုင်သေးတယ်။ဘာလို့လဲဆိုတော့တက္ကာဒိဋ္ဌိကိုမဖျားသေးဘူး။နော်အတိတ်ကမိုက်မဲနေတယ်ဆိုတာတသားထားလိုက်ပါအနာဂတ်မှာလည်းဘုန်းဘုန်းတို့ရဲ့မိုက်မဲနိုင်ခြင်းဟာအဲ့ဒီအထိရှိနေတယ်ကိုယ်တိုင်သိထားရမယ်ကို့အကြောင်းများဆိုတာဟုတ်လားအဲ့ဒါမလို့ဒီအတိတ်ကပြုခဲ့တဲ့ကံတွေအနာဂတ်မှာပြုလက်တဲ့ကံတွေဒီအခြေအနေတွေကိုဝေဖန်ကြည့်တဲ့အခါမှာသတ္တဝါတစ်ခုတစ်ယောက်တည်ပြီးဆိုလို့ရှိရင်များသောအားဖြင့်အပေလေးပုံကိုရောက်ကြတာများတယ်လို့မျက်စောပြအဲ့လိုပေါ့ဒါကြောင့်အလွန်ထင်ရှားတဲ့နခတိခသုတ်တာဆိုတာရှိစီနော်လက်သေးပုံမှာမြေမုံများဆိုတာဘုန်းတို့တော့ဟောတာရှိဟုတ်လားမြတ်စွာဘုရားတကူတော်နဲ့မြေမုံနဲ့ငယ်လက်သေးပြားလေးပုံတင်ပြီးတော့ဟုတ်လားဒီမြေမုံနဲ့ဒီမဟာပတိမြေကြီးမှာရှိနေတဲ့ကျန်တဲ့မြေမုံဘယ်ရာကများလဲလို့ထင်ရှားစီလို့လို့မြတ်စွာဘုရားမေးတာပြီးတော့ရဟန်းတို့တွေကဒါမနှိုင်းရှင်နိုင်လောက်အောင်ကွာခြားတဲ့ပမာဏနော်လက်သေးပြားပုံမှာရှိတဲ့မြေမုံကဘာမှမပြောပါလောက်ဘူးမဟာပတိမြေကြီးမှာရှိတဲ့မြေမုံတွေကအလွန်အလွန်များပြား၏အဲ့လိုလျှောက်တင်တော့မြတ်စွာဘုရားအေးတဲ့အဲ့ဒီလိုပဲတက္ကာဒိဋ္ဌိကိုမဖေရှားသေးတဲ့နော်တရားအတိညာအလင်းကိုမရကြသေးတဲ့သစ္စာလေးပါးကိုထူးထွင်းပြီးတော့တိတဲ့အတိညာကိုမရကြသေးတဲ့နော်တတ္တဝါတွေကတေလို့ရှိရင်အပေပုံကိုပဲရောက်ကြဘလောက်ထိများတော့မဟာပတိမြေကြီးမှာရှိတဲ့မြေပုံလောက်များတာကောင်းရမြတ်ရနော်ချမ်းသာတဲ့ဘဝကိုရကြတဲ့တတ္တဝါလက်သေးပြားပုံမှာရှိတဲ့မြေပုံတစ်ခုအလွန်နေတယ်ဟုတ်လားဒါတွေကိုဘုန်းဘုန်းတို့ထောက်ဆကြည့်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့အခြေအနေဟာကောင်းမွန်တဲ့အခြေအနေကိုရောက်သွားပြီလားဒါမှမဟုတ်ဆိုးရွားတဲ့အခြေအနေတွေမှာပဲရှိနေသေးသလားဆိုတာကိုမသိနိုင်ဘူးလားဘယ်မှာပဲရှိနေသေးတာတော့ဆိုးရွားတဲ့အခြေအနေမှာပဲရှိနေသေးတာနော်ဘုန်းကဒီတရားလေးကိုဘုရားက
အချိန်နေမှန်ကိုမမေ့ပါနဲ့ဆိုတဲ့ခေါင်းစဉ်လေးနဲ့ပေါ့ဘူးလေအဲ့ဒါကတော့ဒီခု3ရက်စာပြောမှာဆိုတော့တညာတည်းပြောထားတယ်တနားရီတောင်မပြည့်ဘူးအနှစ်ချုပ်အနေနဲ့နားထောင်ရင်တော့အဲ့ဒါလေးကိုရှားပြီးတော့နားလို့ရတယ်ပေါ့နော်အခုကတော့နည်းနည်းလေးပို့ပြီးတော့ကျေကျေပြန့်ပြန့်ပြောတာပါမနေ့ကကိုအကြောင်းကိုသိရမယ်ပါလေကိုကသိရမယ်လို့အဆင်ပြေပြေချင်းဆိုင်နိုင်မလားမဆိုင်နိုင်ဘူးလားဒါကိုပြောခဲ့တာဒီကနေ့ပြောမှာပါနော်တက္ကရာဒိဋ္ဌိရှိနေသေးတဲ့ကိုဟာအပေလေးပုံနဲ့ဇေယျမပြတ်သေးတဲ့အနေအထားအဲ့ဒီကြောက်ရွံ့ထိတ်လန့်ကိုကိုယ့်ရဲ့အခြေအနေဇိုးကိုကိုယ်တိုင်သိထားဖို့ဒါကိုပြောတာနော်အဲ့ဒါကိုဘုန်းဘုန်းတို့တွေကကျေကျေပြန့်ပြန့်စဉ်းစားတဲ့ခါမှာဝိနိပါတိကဘေးဆိုတာနဲ့ဆက်ဆက်ပြီးတော့လည်းစဉ်းစားတဲ့ကိုယ့်ရဲ့အခြေအနေဟာဘယ်နာမှာပဲရှိနေသေးတယ်ဆိုတာအဲ့ဒီဝိနိပါတိကဘေးဝိနိပါတိကဘေးဆိုတာကတော့ဗယံဗရာကြားတဲ့ဘေးဘာမှမသေးကြတဲ့သဘောတော့သေးကြမှုရေရာမှုမရှိပဲနဲ့ဖြစ်ခြင်းတလို့ကိုပေါက်လွတ်ပဲစားတကယ်ကိုဖြစ်ခြင်းတိုင်းဖြစ်သွားနိုင်တဲ့အနေအထားမျိုးကိုဝိနိပါတိကဘေးအဲ့ဒါကဘာပြောတာလဲဆိုလူတယောက်တည်တယ်ဆိုလို့ရှိရင်ဘယ်ဘုံဘယ်ဘဝဘယ်ဌာနကိုရောက်သွားမှာဘာမှမသိနိုင်အောက်ချင်းတဲ့နေရာကိုအောက်ပါနိုင်တယ်အဲ့ဒါဘုဒ္ဓဆင်းရဲ့ဂတိဟာအဲ့ဒီအနေအထားမျိုးပဲဂတိဆိုတာလားရအောင်ပြောနော်အရိယာတို့ရဲ့ဂတိကြတော့အဲ့လိုမဟုတ်ဝိနိပါတိကဘေးမရှိဘူးသူတို့ကတေးကြတယ်ကြည်ရအဲ့ဒါကိုလေဒီဆိုကြီးကဘယ်လိုဥပမာပေးအောင်ဆိုတော့ဟောဘုဒ္ဓဆင်းရဲ့နော်ဝိနိပါတိကဘေးကြီးမားပုံကိုသူကဘာနဲ့ဥပမာပေးအောင်ဆိုတော့ပုံမေမောဟာပုံသီးများဓာတ်မေမောဟာဌာန်သီးများရုပ်ငနဲ့တိုင်းငနဲ့ကျွေးကျသွားပြီဆိုနော်ဘယ်နာလေးကြာမလဲဆိုတာဘယ်သူမှခံမလို့မရဘူးရုံးဆိုကြပြီးတော့ဒီခါလေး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 နဲ့လိတ်တော့ဘယ်နဲ့ရက်တော့မလဲဆိုတာမသိဘူးသူ့ရဲ့အခြေအနေအကြောင်းအားလျော်ဆိုတာကြာရင်လည်းနေရာကြာပြီးတော့ရောက်ချင်တဲ့နေရာရောက်သွားဟုတ်လားသူ့မှာဘယ်နာလေးကိုကြာမယ်ဆိုရွေးချယ်နိုင်တဲ့အနေအထားမရှိဘူးဟုတ်လားငှက်တွေကြတော့အဲ့လိုမဟုတ်ဘူးသူနားနေတဲ့အကင်းကျိုးသွားတယ်ဆိုလို့ရှိရင်သူကြိုက်တဲ့နေရာကိုထပ်ပြီးတော့ပြန်တန်းပြီးတော့နားနေလို့ရတယ်ဘုန်းဘုန်းတို့လူတွေဆိုလို့ရှိရင်တစ်ပင်တစ်ပင်ကပြုတ်ကျပြီဆိုလို့ရှိရင်သူတကိုင်းတကိုင်းသူနင်းပြီးတော့နေတယ်ဆိုကြပါစို့အဲ့ဒီတကိုင်းကကျူးကျသွားတယ်သူမှီခိုရာအကင်းကကျူးကျသွားတယ်ကျူးကျသွားပြီဆိုသူအောက်ကိုဘယ်လိုကျမလဲတကယ်ကိုမလှမပမရှုမလှတခါတည်းကျကျင်တယ်လို့တလိမ့်ခေါက်ကိုကျဟုတ်လားဘာဖြစ်လို့တုံးဆိုတော့သူ့မှာငှက်တယ်ဆိုအတောင်မရှိဘူးတဲ့သူ့ရဲ့မိရာကသူ့ငိုနင်းထားတဲ့တက်ကိုင်းလေးတစ်ခုပဲရှိအဲ့ဒီတက်ကိုင်းကျိုးတာနဲ့သူ့မှာမိတရားမရှိငှက်ကြတော့အဲ့လိုမဟုတ်ဘူးသူကဒီအကိုင်းလေးကိုနားတယ်အဲ့ဒီအကိုင်းလေးက6ဆိုကျိုးသွားတယ်ခဏလေးပဲအောက်ကိုရိတ်ကနေကျသွားတော့ကျပုံပါဘောနော်မှတ်တယ်မယ်ဆိုဒါပေမဲ့သူပြန်ပြီးတော့အတောင်မှလည်းပြန်ဘုံဆိုသူ့ရဲ့မိရာကအဓိကတက်ကိုင်းမဟုတ်ဘူးတဲ့သူ့ရဲ့အဓိကမိရာကကောင်းငင်ဟင်းလင်းပြင်ကြီးပြီးတော့သူ့မှာအဲ့ဒီကောင်းငင်ဟင်းလင်းပြင်ကြီးမိတရားတွေရှိုံနေမကောင်းအဲ့ဒီဟင်းလင်းပြင်ကြီးထဲမှာကျက်စားနိုင်တဲ့အတောင်မှရှိတယ်လို့အဲ့ဒါလေဒီဆိုကြီးကအသေးစိတ်ရှင်းပြတယ်အရင်ကောင်းတယ်အဲ့ဒါဘုန်းဘုန်းတို့ကပုရုဇဉ်တွေဆိုတဲ့အခါကျတော့ပေးပြီးဆိုတာ ਨੇ သူ့မိရာအကိုင်းအကျူးကြသူ့မိရာအကိုင်းအောင်ဒီခန္ဓာကြီးသဘောခန္ဓာပဲခုမှမိတရားရှိငါငါငါဆိုဒါဟုတ်ပဲဘုန်းတော်ဆွဲတာဒါကျူးပြီးပြက်ပြီးဆိုတာ ਨੇ နောက်ထပ်မိတရားအစ်စ်မရှိဘူးကြိုင်တယ်လို့ကြတော့ဒီကောင်းငင်ပြင်ဟင်းလင်းပြင်ကြီးဆိုတာဘာပြောအောင်ဆိုတော့နိဗ္ဗာန်ပြောတာအရိယာပုဂ္ဂိုလ်တွေကျတော့တေပြီဟိဆိုတာ ਨੇ သူတို့ကအဓိကသူတို့ခန္ဓာကိုယ်ပဲသူတို့မှီးနေတာမဟုတ်ဘူးသူတို့မှာဒီခန္ဓာရဲ့အပြစ်အနာစာကိုသိပြီးတော့ဒီခန္ဓာကိုဆွတ်လွတ်နိုင်တဲ့ဉာဏ်ရပြီးတော့နိဗ္ဗာန်ဆိုတဲ့နော်အာကိုအာရာပြုစေတကယ့်နိစ္စထာဝရတရားမြဲရာတရားဒီတရားမြတ်ကိုသူတို့ကသိတာ။ဒါကြောင့်သူတို့ရဲ့မှီကိုအားထားရအစ်စ်ကသူတို့ရဲ့မှီရာရမှာနိဗ္ဗာန်။ဒါကြောင့်ခန္ဓာကိုပျက်စီးသွားတယ်သူတို့ကမှီရာရှိ။သဘောပေါက်လား။ဘုန်းဘုန်းနဲ့အဲ့ဒီအရိယာလေးနဲ့ခွာခြားချက်ကအဲ့ဒါ။အဲ့တော့မှီရာနိဗ္ဗာန်ရှိုံလည်းမကဘူးတဲ့။သူတို့မှာမဂ္ဂင်၈ပါးကိုပြည့်ပြည့်စုံစုံပွားထားတဲ့အတောင်အလယ်လေးရှိအတောင်မှာပေါ့။ဘလောက်ကောင်းတော့ဥမာ။နော်အတောင်ငှက်တဲ့ကောင်တက္ကိုင်းကျိုးကြတာဘာမှထိတ်လန့်တုန်လို့စရာမရှိဘူး။ဒါလူတစ်ယောက်တက္ကိုင်းကျိုးကြတာကတော့ဟာသိရင်သိမယ်ကျိုးရင်ကျိုးမယ်သူကကောင်းတဲ့အလားတာဘာမှမရှိဘူး။အဲ့တော့ပုထုဇဉ်ဘုရားသိဆုံးခြင်းဟာအဲ့ဒါလိုမျိုးဝိနိပါတိကပင်ဗျမ်းမာဖြစ်ခြင်းတိုင်းဖြစ်နေတဲ့အနေအထားမျိုးမှာရှိတယ်နော်။အဲ့ဒါလေးဟာပါလေတော့ကိုယ်တိုင်သိထားရမယ်ကိုယ်အကြောင်းနေမယ်။ဟုတ်တယ်မဟုတ်လား။ကိုယ့်အခြေအနေကဘာမှလက်မှတ်ထောင်စရာရှိတဲ့အနေအထားမဟုတ်ဘူး။အဲ့ဒါကိုထင်ရှားအောင်ဆရာတို့ကြီးကနောက်ထပ်ထပ်ပြီးတော့ဥမာတစ်ခုပေးတာ။ဥမာကြိုင်နှုန်းလို့ဆုတောင်းတယ်။အာဥမာပေးအောင်ဆိုတော့ဆွေးရပါစို့တဲ့။နော်။ client လေးအလွန်ပြင်းထန်တဲ့သမုဒ္ဒရာကြီးတွေ။နော်။ဟိုဘက်ကန့်လည်းမမြင်ဒီဘက်ကန့်လည်းမမြင်ပင်လေတဲ့ရောက်တာနဲ့ကြည့်လိုက်တာနဲ့အရက်လေးမျက်နှာမှာဘာတွေကြည့်ဘူး။ရေးသေးကြည့်ဘူး။ဘယ်ကန့်မှာပုံပုံမှားမှားလေးတောင်မမြင်ရဘူး။အားငယ်စရာကြီးပေါ့။အဲ့ဒီလို client လေးပြင်းထန်တဲ့သမုဒ္ဒရာကြီးတွေမှာဟိုကမျောနေတယ်။ဘာလေးပေါ်မျောနေတာလို့ဆိုတော့
那标准的皮疙瘩山胖坏他的，胖瘦别个的，给我解不了。看那里底下个那种，那因为那多嘛，累比较那种，他都提那标榜累不嘛，细腻的多啊。背后挤来挤来，哎，你里里拉皮熊来叫你，某人又拉皮熊来叫你，啊，我哪里个问题在拉皮熊来叫你啊？对呀，你他嘛，拿不出钱你他啊？啊，那么这卡挤来，哎，里边来某人啊，一点嘛，龙骨看一看的。在那里玩的是切比了，看看妈妈当当点点，那么别人心里老低烧他的，羡慕一点羡慕啊，本来不羡慕，积极，别来你玩的交钱没修，那我要你的就这样，来你里里来来多交钱嘛好，刚给某人又来来交钱嘛好，哎那里啊都对交钱嘛好的一点啊，谁问那里啊讲的修根的东西，如果你要养你的，某的还得养你的，猪猪呗。这要搞到明明的面都对吧？去年咯，早些啊。然后这要搞到明明的面都对吧？都，那老板的新闻咋的呀？搞那修给你，八卦多少种是不？都一滴的你也八卦多。我看那年接到没？那个标准里我接定的啊，好的。我别不接定的，看看那，那本来不那么有嘛，接定的啊，好的。而且人家不过的，定年如果压到了不过的出来，都是定年啊，弄看看那那么有的。好了，不过呢，定年啊，这轮流没细的不，那不叫的。但不出钱不话也，你他对比出来呢，造价的出来，哎啦，明年啊，不过都标个的，对比我努力造价的出来了。你看，你别说办好说话嘛，造的，他不明年啊，不过乌鸦比比的标个啥个呢？这个呀，别说办好说话嘛，造的太，那定年系列里的，把这个不比较造价没得，哪个也没对价没呀，没有不比较造价。啊，给予了，不过呢，不对了呢，他对价好谁家的？新一代不啊，我家没出，对嘛？我提老几，找嘛？我那下楼一点给我拆的，好了，啥也没来，五马币来写的。那地米乌龟多了，水乌鸦没出来，面递给地米乌龟嘛？都属于嘛？提了嘛？好，下楼一点都不流动，一边上。搞那不啊？我提家伙鸦没出来，他递呢？递到找嘛？好，对，没找这边的就属于。对，现在一张包钱包没的，不过这姑娘家来着，等你来来打，等你来来打，那是不好，你没出现，好了。地不好，瞬间那张包包包那样，不都是手机？好了，大把嘞，什么？不管多些，那果然地摊也没，过交那边，过别过嘛也地里那种，土地下的嘛，那地下是土地下的嘛，过别的嘛也地里那种，那标准的过嘛也地里，好了，地下现在几大啊？那现在几？你给嘛那说来对呀？啊不咯咯，我看那爸妈们开业务，外勤变没路，就嘛地上嘛，我看心里那多啊。刚先用的那点的，胡刚刚他到家表述，那大片嘛多，好了，我那呀公公那地的，那这个一定要说哈，季节刚刚啥的都快，但不要，好了，我的表演呢，把人说了，我被那么些地的呢，那表都没么些地的，俺那弄季的，反正俺那季的都表完了，地的干爸妈和表都没呀，我那大家办，地现在木业，没些伢的不。谁没钱的那个，他的关系，哎，他细的多，公路也设计啊，这个把那包的，那个日记那边包的，好了，谁个那边签没约，那老板都当没花七千来片，看他过来签没约，一千来片，哎，你那苦，带米币出来呢，哪个个六皮穿，都看皮没穿完咯，我都给我弟买钱的嘛，我谁讲六皮币都免费的，说那搞完过。他们公公的话，姑爷是一个啊，前面刚好都没输的，输的呀，败奶奶奶不给他啊，不是的不。哎呀，哎呀，皮嘛，姑爷是一个，但打的姑爹，现在败败光家了，不如人家是一个没败母。啊，你这批现在输的，皮打么后苦？啊哟啊，这个就敢切了呀！苦钱交了，退了些，哎哟，那边公公交不了；苦钱没毛些，哎哟，那边公公没毛嘛；苦钱热些，哎哟，那边热嘛；苦钱饿些，哎哟，那边饿嘛。公公的话，姑不话，姑是一个。这个人办一个没办，阿勇就说来，阿龙你弄，干你家了，怎么办呀？哎，那不是都是先别的，别的，他们阳气为你把这个病，那长地苗、翁地苗就下来了，那我们家干就都简单了，花钱的都没有花钱的，是吧？我们的苦不比好了，比较嘛咯，那本来不得毛钱呢，那比较容易跑嘛哩，白宝马过一点点的嘞，是吧？我们都低呀，低呀，低呀，好了，大家没得朋友的对呀。果然地摊也没过交的，大伯也生的，我别生嘛，心里的泪出来不？哪里不？过生果然面点难过的，他气干的拼命的，地过地也没，啊，地面变凉呗，好的好了。
ဆိုဘယ်ဘဝရဲ့စင်တန်ကိုအသိဉာဏ်ပညာနဲ့တိုင်တာဒီနည်းပြောရင်ကိလေသာအထူပါနဲ့တိုင်တာနော်ဟုတ်လားကိလေသာထဲမှာအစွားဆုံးကိလေသာတက္ကဋိတိပဲသူရှိနေတယ်အဲ့ဒါအញ្ញံသာကိဉာဏ်သာတတ်တော်ဒါပေမဲ့ပုထုဇဉ်ထဲမှာမှဘုံတို့လည်းညံ့နေတာတော့ရှိသေးတာပေါ့လေဟုတ်လားပုထုဇဉ်ကလည်းဘယ်နှမျိုးထပ်ပိုင်းထားလေအန္တပုထုဇဉ်ကလျာဏပုထုဇဉ်တို့ပိုင်းထားလေနော်အန္တပုထုဇဉ်ဆိုတာမှာကံနေတဲ့ပုထုဇဉ်ပေါ့တဘာဝတရားကိုမမြင်ဘူးဟုတ်လားသူတမယအတိကလေးလောက်တောင်မှမသိဘူးဒါပုဂ္ဂိုလ်တ attva မဟုတ်ဘူးလေယုတ်တည်နေလေဖြစ်နေတာတဲ့တဘာဝတရားတွေအမြဲတမ်းပျက်စီးနေတာတဲ့ပျက်စီးမဲ့အရာတွေတဲ့အဲ့လိုအတိမျိုးသူ့မှာမရှိဘူးဟုတ်လားအဲ့ဒီလိုမျိုးဒါပုဂ္ဂိုလ်တ attva မဟုတ်ဘူးတဘာဝတရားတွေဖန်ဆင်းထားလို့ဖြစ်တာလည်းမဟုတ်ဘူးသူအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်နေတဲ့တရားတွေမတည်မြဲတဲ့တရားတွေလို့ဂျာပူနာဝလေးလောက်နဲ့သိတယ်စဉ်းစားတွေးခေါ်မှုနဲ့လက်ခံတယ်ဟောအဲ့ဒီအစဉ်မျိုးရောက်မယ်ဆိုရင်ဒါကပါကလျာဏပုထုရှင်ဟောဒါတွေကိုဘုံဘုံတို့နားလည်ရတော်မြတ်စွာဘုရားရဲ့ဒီတတဝါရဲ့ဘဝအစဉ်အတန်းကိုသတ်မှတ်ပြပုံလေးဘလောက်တဘာဝကြာတယ်။နောက်ကိလေသာထူလေအစဉ်နှိမ့်လေပေါ့နော်။ကိလေသာပါလေအစဉ်မြင့်။နောက်တစ်ဖက်မှာကျတော့ဘလို့သတ်မှတ်တယ်။ဉာဏ်ပညာပါလေညံ့လေနှိမ့်လေဟုတ်လား။ဉာဏ်ပညာကြီးမားလေအစဉ်အတန်းမြင့်လေ။အဲ့တော့ကိလေသာနဲ့ဉာဏ်ပညာလေသူကဆန့်ကျင်ဘက်အနေထားမှာရှိတယ်။ပညာတက်လာတာနဲ့တစ်ဖက်ကကိလေသာအလိုလိုဖြစ်သွားတယ်။ရော့သွားတယ်သူက။ဘုန်းတော်ကိလေသာကိုပညာကိုမြင့်တင်တဲ့နီးနဲ့ပဲလျှော့လို့ရတာသူ့ကိုဒါလိုက်ွားပြီးတော့လျှော့လို့ရတာမဟုတ်ဘူးဒါကိုနားလည်ဖို့တူတယ်နော်ကိုလိုရမှာကဒီအသိဉာဏ်ပညာကိုဒါပို့ပြီးတော့မတည်သေးတာသိအောင်မတည်သေးတာသိအောင်ဆိုပြီးတော့ွားရမှာဒီဘက်ကအသိဉာဏ်မြင့်သွားတယ်ဒီဘက်ကမတည်လို့မှားတယ်မတည်လို့နော်ဒီချွတ်ရင်းသွားတယ်ကိလေသာတရားတွေဘာဖြစ်သွားမလို့နည်းတယ်ဒါကိုပြောတာဟုတ်လားတန်တတ္တဝါရဲ့အစဉ်အတန်းကိုအပညာအနည်းများနဲ့တိုက်တာလေကိလေသာအနည်းများနဲ့တိုက်တာလေဆိုတာကိုနားလည်ပြီးဟိုဟာဘယ်အဆင့်မှာပဲရှိနေသေးတယ်ဆိုတာကိုဘုန်းတို့သဘောပေါက်ရအောင်ဟုတ်လားအဲ့ဒါပြီးဘုန်းဘုရားဆက်ပြီးတော့ပြောချင်တာတော့ဆိုတော့သက္ကာယတ္တိဆိုတယ်နော်အာချီးတဲ့ဆိုးွားတဲ့အကြောင်းတရားကြီးကိုမဖေရှားနိုင်သေးတဲ့အတွက်ကြောင့်အပေလေးဘုန်းလို့ဆိုရတဲ့အကြောင်းဘက်ကိုရကောင်းတဲ့အကျိုးရလက်ကိုဘုန်းဘုန်းတို့တွေဟာဇေယျမဖြတ်နိုင်သေးဘူးအဲ့ဒီအနေအထားလေးကိုဆက်ပြီးတော့ပြောချင်တယ်ဒါဇေယျဖြတ်နိုင်တဲ့ပုံစံတွေရဲ့အနေအထားလေးနဲ့ရှင်းပြီးတော့သူတို့ကိုအားကြပြီးတော့ဩကိုလည်းပဲအဲ့ဒီလိုမျိုးဖြစ်အောင်လုပ်တဲ့နေဆိုတာမျိုးဖြစ်ဖို့ဟုတ်လားအဲ့ဒါကဘုန်းတို့ဣဒနာဘကတန်ယုတ်ပါဠိတော်ထဲမှာလက္ခဏတန်ယုတ်ဆိုရရှိတယ်လက္ခဏမတိကိုအကြောင်းပြုပြီးတော့ဟောခဲ့တဲ့ဒေသနာတွေပေါ့နော်ရှင်လက္ခဏဆိုတာကဘုန်းတို့ဩရတိညင်အောင်ရှင်းတထောင်ကြားဥတော်ဟုတ်လားဥရဝေလကတ္တဝါရဒေယကတ္တဝါနတိကတ္တဝါဟုတ်လားအဲ့ဒီညီကိုရရဲ့တပည့်နောက်မြတ်စွာဘုရားတရားကိုနားရလို့အကုန်လုံးရဟန္တာဖြစ်ကြတာတွေမှာသူပါတယ်ရှင်လက္ခဏာဆိုအဲ့ဒီရှင်လက္ခဏာတနေ့တော့ရှင်မဘောပလန်နဲ့အတူတူဂေစကုတ်တောင်မှာပြင်းသုံးနေတယ်အလမနခင်လေးနဲ့ခါကြတော့ကိုလက်သုတ်သိမ်းပြီးတော့ရာဇယုံမျိုးလေးကိုဆုံးခံကြွားကြတော့အဲ့လိုဆုံးခံကြွားရင်တောင်ပေါ်ကဆင်းလာတောင်ပေါ်ဆင်းလာတော့အဲ့ဒီလမ်းခုလက်ရောက်တဲ့ခါကြတော့ရှင်မဘောပလန်ကောင်းငင်ကိုကြည့်ပြီးတော့ပြုံးနေတယ်အဲ့ဒါကိုရှင်လက္ခဏာမြင်တယ်။မြင်တဲ့အခါကျတော့ငါရှင်ပေါ့ကလား။ဘာမှလည်းမမြင်မင်းနဲ့ကောင်းကင်ကြီးကြည့်ပြီးတော့ဘလို့ပြုံးနုံမေး။မေးတဲ့အခါကျတော့ရှင်မပေါ့ကလား။ငါရှင်လက္ခဏာတဲ့။နင့်ရဲ့ဒီမေးခွန်းကိုအခုမမေးသေးနဲ့။အိုးမြတ်စွာဘုရားရဲ့ရှေ့တော်မှာရောက်တော့မှမေးတယ်။အဲ့လိုအမိရှိ။အဲ့ဒါနဲ့ဆုံးခံဆုံးပုံပေးပြီးနေ့လေနေ့တန်းစဉ်နေပြီးညချမ်းကာလညနေခင်းရောက်ပြီးဆိုတော့မှမြတ်စွာဘုရားထံတော်ဘာကိုချဉ်းကပ်ကြတယ်။အမြတ်စွာဘုရားရှေ့တော်မှာရောက်ပြီးဆိုတော့ရှင်လက္ခဏာမနေ့တုန်းကသူမေးတဲ့မေးခွန်းကိုဒီယဟန်ပိဋကလူပိဋကတည်းချာမှာမေးတာအရှင်မောက္ခလမနေ့တုန်းကယသော်ဘုရားရှေ့ကြမှာမေးပါဆိုတယ်ဟာအခုမေးမယ်ကောင်းငင်ကြီးကိုကြည့်ပြီးတော့ကျွန်တော်တို့ပြုံးတော့အဲ့လိုမျိုးမေးတဲ့ခါကျတော့ရှင်မောက္ခလကငါတဲ့သင်နဲ့အတူတူရှင်းလာကောင်းငင်မှာနော်ပြန်တန်းနေတယ်အယိုးစုပြိတ်တာတကောင်ငါတွေ့ရတယ်အယိုးလေးကြီးပဲထဲထဲမှာနော်ဘာမှတိတ်ပြီးတော့မပါဘူးအယိုးတွေကြီးနေရဒါပေမဲ့ကောင်းငင်ပြန်နေအဲ့ဒီပြိတ္တာအဲ့တော့ငါဘာလို့မဟုတ်ပြီးတော့ကြည့်မိတော့ရှင်ခြောက်ချားဝယ်ရကောင်းတဲ့ငုံကြီးတန်ငါချားရဘူးဟုတ်လားငုံကြီးတန်ချားရအဲ့ဒါနဲ့အတန်ချားလို့မော့ကြည့်လိုက်တဲ့အခါကျအဲ့ဒီအယိုးစုပြိတ္တာကိုတွေ့ရဘာလို့သူအောနေတာလို့ဆိုတော့သူ့ရဲ့ဒီအယိုးချားတွေကနေနှလုံးတွေအသေးတွေဟုတ်လားအဲ့ဒီအမျိုးတွေကိုဒီကြီးတွေစွန့်နေရအတင်းထိုးစိတ်လိုက်ဘောလည်းကောင်းငင်ပြန်အတောင်မှန်မပါမနဲ့ပြန်ဘောအတောင်မှန်ပါတဲ့ကောင်တွေသူ့လိုက်ပြီးတော့ထိုးစိတ်စမ်းကြဲတဲ့လောကကြီးမှာတော့
မယုံဘူးဆိုတဲ့အမြင်ကိုအခြေခံပြီးတော့မကြည့်နိုင်ဘူး။ကိုဉာဏ်မပြီးနိုင်ဘူးဆိုတဲ့အမြင်ကိုလည်းအခြေခံတတ်ဖို့လိုသေးတယ်။တချို့ယူပါယုံနေရဒီပဂတိမျက်စိစကုပ္ပတာရနဲ့မဖမ်းယူနိုင်ဘူး။ကိုယ့်ရဲ့မျက်စိကအာမသိပ်ပြီးတော့အစွမ်းတတ္တိရှိတာမျိုးမမြင်လို့မယုံဘူးလို့ဘာမှလုံးနဲ့ဟုတ်လား။တချို့ယူပါယုံနေကနော်ဒီပဂတိစက်မျက်စိနဲ့မြင်နိုင်တဲ့ယူပါယုံနေမဟုတ်ဘူး။တကူအဋ္ဌိပတ်နဲ့ပြည့်စုံတဲ့ပုံစံတွေမှာမြင်နိုင်။ကုရှင်လက္ခဏာယဟန္တာမြင်သလား။မမြင်ဘူး။ရှင်မောဂ္ဂလံမြင်တယ်။သူကတကူအရာမှာအစ်တနေရတဲ့ပုံစံကိုဟုတ်လား။အဲ့ဒါနဲ့သူပြုံးတာကဒုက္ခရောက်နေတဲ့တတ္တဝါမြင်ပြီးတော့ဘာလို့ပြုံးနုံစဉ်းစားတဲ့အရှိ။အဲ့ဒါကိုဒီတုတ်တံကိုဖွင့်တဲ့အထက်ကရာထဲမှာဖွင့်ပြထားတယ်။သူကဘာလို့ပြုံးတာလို့ဆိုတော့သူပြောရလေကမှတ်သားတွေကောက်တယ်။ကုရှင်လေးတွေသိချနာတာ။ဘာပြောလို့ဆိုတော့သူကသူ့ရဲ့ဒီပြည့်စုံမှုတန်ပတ္တိကိုယ့်ရဲ့တံပတိကိုမြင်တာကတစ်ချက်မြတ်စွာဘုရားရဲ့ဉာဏ်တော်ကြီးရဲ့နော်အံ့ဩစရာကောင်းတာကိုမြင်လိုက်တာကတစ်ချက်ဒီနှစ်ချက်ကြောင့်ပြောင်းပြုံးမိတယ်တဲ့သူ့ရဲ့ပြည့်စုံမှုကဘာတော့ဆိုတော့သူ့မှာအဲ့လိုမျိုးနောက်ကျုံ့ရတဲ့ဆိုးရတဲ့ယုံနာဘဝတွေရတဲ့အကြောင်းရှင်းအောင်အဲ့ကြောင့်မလို့ဩဒီတတ္တဝါဒုက္ခရောက်နေတာမာတော့တော်တော်လွတ်သွားပြီတော်သေးတယ်ဩနည်းနည်းချိန်နှက်သွားတယ်နော်ကိုဘွားဟုတ်လားဒါတစ်ချက်နောက်တစ်ချက်ကပါလို့ဆိုရင်မြတ်စွာဘုရားဩကမဝိပါကောစင်တေယောနောက်ကံတွေဟာမကြံစီနိုင်လောက်အောင်ဆန့်ကျင်တယ်။ဒါကြောင့်ကံအစိမ့်တရားဖြစ်တဲ့အတွက်ကြောင့်အကျိုးပေးရတဲ့အစိမ့်တရားတတ္တဝါတွေကလည်းအမျိုးမျိုးဖြစ်နေတာမြတ်စွာဘုရားဟောတာ။ဒီလိုဆန့်ကျင်တဲ့ယုံနံတတ္တဝါတွေရဲ့လို့လောကမှာရှိနေသေးပါလားဆိုသူသိလိုက်ရမြင်လိုက်ရတယ်။အဲ့လိုသိတဲ့မြင်တဲ့အတွက်ကြောင့်ဩမြတ်စွာဘုရားဟောတာမှန်လိုက်တာဟုတ်လိုက်တာ။မြတ်စွာဘုရားရဲ့အလုံးစုံကိုသိတဲ့တပ်ပညုတ္တဉာဏ်ဆိုတာတကယ်အံ့ဩစရာကောင်းတာပဲလို့မြတ်စွာဘုရားဉာဏ်တော်ကြီးကိုသွားပြီးတော့တတိယလိုက်ဒီနှစ်ချက်ကြောင့်သူပြုံးတာ။အဲ့တော့အဓိကကတော့ဘာလဲ။ကိုဒီဒုက္ခတွေကလွတ်သွားပြီဆိုလို့ပြုံးတာ။အဲ့ဒီလိုအပြုံမျိုးဘုန်းဘုန်းတို့တရားဓမ္မတို့မှာဥထုဇဉ်ဘဝနဲ့ဘယ်သောခါကလမှမရနိုင်။ကြံတဲ့တန်ဖိုးမရှိတဲ့ရေတရားမောတရားတွေ့လို့ပြုံးတဲ့တန်ဖိုးမရှိတဲ့အပြုံတွေပဲရှိမှာနော်။သဘောပေါက်ရလား။အင်းဒါကြောင့်မလို့ဥထုဇဉ်ဘဝရဲ့အနေအထားမှန်ကလေးတွေကိုဘုန်းဘုန်းတို့တွေကသဘောပေါက်ရမယ်။နော်အဲမြတ်စွာဘုရားကအဲတုတ်တန်တပုတ်မှာဘလို့ဟောထားတာရှိလေအရန်ရှင်ရတဲ့တတ္တဝါတွေကိုတွေ့လို့ရှိရင်ငါဒီလိုဖြစ်ခဲ့ဘူးလေလို့စဉ်းစားရမယ်ဟုတ်လားအလုံးဘိုးပဲချမ်းသာတဲ့တတ္တဝါကိုမြင်ရင်လေဒါမျိုးလဲငါဖြစ်ခဲ့ဘူးသေးတာပဲလို့စဉ်းစားရမယ်ဘဝတန်တရားမှာဘုန်းတော်ဟာနှိမ့်ကြတဲ့ဘဝမျိုးစုံကိုလည်းပဲနေခဲ့ထိုင်ခဲ့ဘူးလို့မြင့်မြတ်တဲ့ဘဝမျိုးစုံကိုလည်းနေခဲ့ထိုင်ခဲ့ဘူးလေဘဝထဲမှာဘာမှအထင်သေးစရာမရှိဘူးဘာမှအထင်ကြီးစရာလည်းမရှိဘူးဆိုတော့အမြင်ကိုရောက်သွားသေးတယ်။မြင်မှတဲ့တတ္တဝါတွေကိုမြင်ရင်လည်းအဖြစ်ခဲ့မှုတဲ့ဆိုရင်အထင်ကြီးစရာမရှိဘူး။နော်အခိုက်အတန့်အရာနှိမ့်လိုက်မြင်လိုက်သွားနေတာ။ဘယ်သူမှသာဝရနှိမ့်နေတာမရှိဘူးလေ။ဘယ်သူမှသာဝရမြင်နေတာလည်းမရှိဘူး။အဲ့ဒါဘုံကဘာစဉ်းစားမိတော့ဆိုတာ။ငါဆင်းရဲခဲ့ဘူးတယ်ငါချမ်းသာခဲ့ဘူးတယ်ဟုတ်ပြီ။ငါဆင်းရဲခဲ့ဘူးတယ်ဆိုတာလည်းငါဆင်းရဲတဲ့ဘဝတွေကိုသွားရအောင်မှာပါလားဆိုတဲ့အတွေးကပို့ပြီးတော့ထိတ်လန့်စရာကောင်းတယ်ဆိုတာ။ပြောကြ။မဖြစ်ခဲ့ပြီးသားတွေကတော့ဒါပြီးခဲ့ကြပြီပေါ့နော်။နောက်မှဖြစ်နိုင်တဲ့အလားအလာရှိတာတွေကဘုရားကပို့ပြီးတော့အရေးတကြီးစဉ်းစားမိဖို့မလိုဘူးလား။လို့။အဲ့ဒီလိုမျိုးမြတ်စွာဘုရားရဲ့ရှေ့မှာနော်ရှင်မဘောက္ကလကဒီပြိတ္တာရဲ့အကြောင်းကိုပြောပြပြီးတော့ဒါကိုမြင်လို့ပြုံးတာဆိုမြတ်စွာဘုရားဘာမင်းရှိရင်ဆိုတော့ဩငါရဲ့တပည့်တော်ကတည်းကသိနိုင်မြင်နိုင်ပြီးတော့နေကြပါပြီဆိုတာ။နော်အသိဉာဏ်တွေနဲ့ပြည့်စုံကြပြီ။တကယ်စင်စစ်အဖြစ်ငါဟာအဲ့ဒီပြိတ္တာနော်ဘုရားဖြစ်ပြီးတဲ့ညကလေးကစပြီးငါတိတယ်မြင်တယ်တဲ့မြတ်စွာဘုရားအဲ့ဒီပြိတ္တာတကယ်စင်စစ်ဟောဒီရာဇီမျိုးထဲမှာအချိန်တုန်းကဖြစ်ခဲ့ဘာလို့ပြီးတော့အသက်မွေးအောင်ဆိုတော့နွားတက်ပြီးတော့အသက်မွေးနေတာအဲ့ဒါဒီထက္ကရာထဲမှာတော့သူကအသေးစိတ်ရှင်းပြသူနွားတက်တဲ့အခါကျတော့နွားကိုအသားတခြားအယူတခြားသူလောက်တာတွေရှိအဲ့ဒီအယူတွေကဂတိနမိတ်အနေနဲ့ထင်ပြီးတော့ငရေကြပြီးမှဒီပြိတ္တာပေါ်သူကရောက်ဟုတ်လားကမ္မနမိတ်ကမ္မနမိတ်ဂတိနမိတ်ဆိုကြားဘူးတယ်မဟုတ်လားနော်သူကံပြုစဉ်အခါတုန်းကဟုတ်လားနော်ကံကမ္မနမိတ်ပေါ့ဒီဥစ္စာနော်ကမ္မနမိတ်နော်ထင်ပြီးတော့သူဒီအယိုးစုပြိတ္တာကြီးသူဖြစ်တယ်ဒီအယိုးကြီးကိုကြည့်အယိုးကြီးကိုစိတ်ထဲဆွဲနေတယ်ဆိုကြပါစို့ဟုတ်လားဒီသဘောလေးတွေဒီစာထဲမှာအခြေဖွင့်ပြတယ်အဲ့ဒါမြတ်စွာဘုရားဩအတိမြင်ပြီးတော့နေကြပါပြီဆိုငါဘုရားဖြစ်ကြတဲ့အစဒီတတ္တဝါကိုမြင်ခဲ့တယ်ဒါပေမဲ့အဲ့ဒီတုန်းကငါသူကိုမှဒီတတ္တဝါကိုမြင်ခဲ့တယ်လို့မပြောခဲ့ဘူး။ဘာဖြစ်လို့တော့ဆိုတော့ငါဘက်ကတက်တည်မရှိဘူး။ဒါငါမြင်ခဲ့တယ်လို့ပြောလို့ရှင်ဘယ်သူမှဒီဟာကိုယုံမှာမဟုတ်ဘူး။ဘယ်သူကမြင်ပါတယ်လို့တက်တည်လည်းပြကြရမရှိဘူး။သူတယောက်တည်းပဲဒီဟာကိုသိ။တော့တက်တည်မရှိတော့သူမပြောဘူး။
အဘလို့မပြောဆိုမယုံတဲ့လူတွေနော်မယုံခြင်းတည်းဟူသောအကြောင်းကြောင့်များစွာအကျိုးမဲ့ကြမယ်ဆိုတော့သိပြီဟောဒါလေးကိုဟိုဖတ်ရတော့လည်းပဲစိတ်ထဲမှာအော်လောကမှာနော်ဘာတွေကိုပြောရမယ်ဆိုတာကိုသိဖို့လိုသလိုပြောစရာတွေရှိဖို့လိုသလိုဒီအချိန်မှာမပြောစင်ဘူးဒီလူတွေကိုမပြောစင်ဘူးဆိုတာကိုလည်းသိဖို့လိုသေးပါလားလို့ဒါကိုလည်းဘုံကတွေးမိဒါကတော့ဒီတရားနဲ့တော့အရင်ကြီးမဆက်ဆံဘူးစဉ်းစားကြည့်ဟုတ်လားတချို့ကိစ္စတွေကကိုသိထားတာမှန်တယ်ဟုတ်လားဒါပေမဲ့ဒီမှန်တာကိုဘယ်သူမှပြောလို့မရဘူးပြောလို့မရဘူးရတယ်ဆိုတာကိုလည်းဘာလို့ပြောလို့လဲသိဖို့လိုသေးရနော်မှန်တယ်ဆိုပြီးစွပ်ပြောလို့မရဘူးမှန်တာကြီးကိုအများစုကလက်မခံနိုင်ဘူးဆိုရင်မဖြစ်နိုင်ရောအကျိုးမဲ့နိုင်တဲ့ဒုက္ခများတယ်ကိုပြောတာလည်းပဲလိုရင်းမရောက်တော့ဘူးအကျိုးရှိတဲ့ဘက်ကိုမရောက်တော့ဘူးကိုကလည်းအကျိုးရှိသေးခြင်းလို့ပြောတာဒါပေမဲ့အကျိုးရှိတဲ့ဘက်ကိုမရောက်ပါဘဲနဲ့ဥရောကိုရောအကုန်လုံးအကျိုးမဲ့တွေနဲ့ပဲအဆုံးသတ်သွားတာမျိုးဖြစ်တတ်တယ်နော်ဒါကြောင့်တချို့အကြောင်းအရာတွေကကိုဒီတိုင်းပြောလို့မရဘူးတစ်ဖက်ကနားလည်နိုင်မလားလက်ခံနိုင်မလားကြားကိုလိုက်ပြီးတော့သဘောပေါက်နိုင်တဲ့အနေအထားမျိုးရှိမလားဆိုတာကိုမလို့သိဖို့မလိုဘူးလားအဲ့ဒီအပိုင်းကိုလိုနေတဲ့တောင်တချို့လူတွေပြောရင်းနဲ့ညင်းညာကုန်ညနော်အဆင်မပြေဖြစ်ကြတယ်အများကြီးရှိတာဆိုလေဟုတ်လားဒါကဒီစကားလေးကိုအမှတ်ရတယ်ဘုံကပြောပြတယ်နော်သက်ပါလေအဓိကပြောရင်တာသတ္တဝါတွေရဲ့အနေအထားကိုမြတ်စွာဘုရားကပညာအစဉ်အတိုင်းကိလေသာအစဉ်အတိုင်းကိုကြည့်ပြီးတော့သတ်မှတ်တယ်ဘုန်းတော်ရဲ့တူရဲ့အနေအထားကအလွန်နှိမ့်ကျတဲ့အနေအထားမှာပဲရှိနေသေးတယ်ဗုဒ္ဓဆန်လေးတွေမြင်တိုင်းဘုန်းတော်မှာမပြုံးနိုင်ဘူးဟုတ်တယ်မလားဘယ်လိုအပြုံးမျိုးတော့အားတော့ဒါမျိုးမဖြစ်တော့ဘူးဆိုတဲ့အပြုံးမျိုးမရှိဘူးအဲ့သူတို့ရေတရားလေးတွေလုတ်ပြန်လို့ရေတာလောက်ပဲရှိတာဒါပဲဟုတ်တယ်မလားတကယ်တမ်းကသူတို့နဲ့ကိုယ်နဲ့ဘာထူလဲဘာမှထူတာမဟုတ်သေးဘူးနော်အရင်ကြီးကိုပြချမ်းသာမှုဘာမှရှိသေးတာမဟုတ်သူတို့လည်းပဲလောဘဖြစ်စရာတွေ့လောဘဖြစ်တယ်ဒေါသဖြစ်စရာတွေ့ဒေါသဖြစ်တယ်သူတို့လည်းသိပြီးရင်အနာဂတ်ဘဝဘာရည်လို့မသိဘူးကိုယ်လည်းအနာဂတ်ဘဝဘာရည်လို့မသိဘူးသူတို့လည်းအကြည့်တဲ့ခြောက်မျိုးနဲ့တိဆောက်ထားတယ်ကိုယ်လည်းအကြည့်တဲ့ခြောက်မျိုးနဲ့တိဆောက်ထားတယ်သူတို့နဲ့ကိုယ်နဲ့အကြည့်အကျေကိုပြချမ်းသာမှုရှိတယ်ဆိုရင်ဘယ်အချက်မှရှိမှာမဟုတ်တယ်သူတို့ကအဲ့ဒီဒုက္ခကလွတ်အောင်လုံနိုင်တဲ့အခွင့်အရေးသူတို့မှမရှိဘူးဘုံဘုံတို့ကအဲ့ဒီဒုက္ခကနေလွတ်အောင်လုံနိုင်တဲ့အခွင့်အရေးဘုံဘုံတို့မှရှိတယ်ဒါပဲကြီးမားတဲ့ကိုပြချမ်းသာချက်အဲ့ဒါမနေ့ကျကျတော့အဲ့ဒီအခွင့်အရေးကြောင့်ပြောပါဟုတ်လားအခုပြောခဲ့တာတွေကဥယျာဉ်မကောင်းတဲ့အခြေအနေတွေအကြောင်းကြီးပြောနေတာနော်မနေ့ကလည်းပါတယ်ပေးမှာဒါလည်းလူကျန်ပြောနေတာမဟုတ်လေတကယ်သိရမှာတကယ်ပြဿနာကြီးပဲဟုတ်တယ်မဟုတ်လားမသိခင်မှာမပြောမှတော့အနာဦးမယ့်အခက်မသိနော်စဉ်းစားပြီးဖို့လိုတယ်နော်အဲ့ဒါတွေကိုဘုံတို့အဆင်ပြေပြေရင်ဆိုင်နေတဲ့အနေအထားရှိမလားမရှိဘူးလားဒါပြောခဲ့တာရိုးရိုးလေးပဲဟုတ်လားဒီကနေ့တော့မပြောတာတက္ကာယဒိဋ္ဌိနဲ့သူ့ရဲ့စွမ်းရည်တတိသူ့ကြောင့်ဖြစ်နေတဲ့နောက်ဆက်တွဲဆူယိုးတွေအဲ့ဒီအနေအထားအဲ့ဒီအဝန်းအဝိုင်းထဲမှာပဲဘုံဘုံတို့ဟာရှိနေသေးတယ်ဟုတ်လား။ကိုယ်တိုင်သိထားရမယ်ကိုယ်အကြောင်းများဟုတ်လား။အဲ့တော့ဆက်ပြီးတော့ဘုံတို့ဘာပြောချင်လဲ။ကျန်တဲ့အချိန်လေးမှာဒီနေ့ပြောဖို့စီစဉ်ထားတာလေ။ဒီသက်ကာယဒိဋ္ဌိဟာအလွန်တရာမှတတ္တဝါတွေရဲ့ပုံမှာနော်အကြီးအမားဆုံးသောဆူယိုးတွေကိုဖြစ်စေနိုင်စွမ်းရှိတဲ့အရာဖြစ်တဲ့အတွက်ကြောင့်ယေရှုဘုရားဘဝမှာအရေးအကြီးဆုံးလို့ဟာဘာလဲလို့မေးရင်သက်ကာယဒိဋ္ဌိကိုဖယ်ရှားတဲ့အတွက်အရေးကြီးဆုံးလို့ဒါလည်းပဲဘုံကပြောချင်သေးတယ်ဟုတ်လားလူတွေကိုဘယ်လို့အရေးကြီးဆုံးလဲဒီချိန်မှာဘာအရေးကြီးဆုံးလဲမြို့မြို့မေးရင်တော့ကိုပြောချင်တာပြောကြမှာနော်ဘာအရေးကြီးတယ်ဘယ်ဟာလို့ကိုအရေးကြီးတယ်အခုချိန်ဘာပြောလိုက်ဖို့အရေးကြီးတယ်အရေးကြီးရတယ်အမျိုးမျိုးရှိထွက်လာပါတော့နော်အဲမြတ်စွာဘုရားရဲ့အမြင်အရာအရေးကြီးဆုံးအလို့ဟာဘာလဲဆိုတော့ဒီတုတ်တန်လေးမှာတွေ့ရတယ်ပေါ့နော်တုတ်တန်ရဲ့နာမည်ကတတိတုတ်တန်နော်အခုလို့မြတ်စွာဘုရားဒီတုတ်တန်လေးဟောတယ်ဆိုတော့မြတ်စွာဘုရားလက်ထက်ကမြန်မာကြီးတူမြတ်စွာဘုရားဒီကိုရောက်လာတယ်တဲ့အဆန်းကျေတဲ့ကိစ္စတွေနော်ဒါတွေကဟုတ်လားတာမန်လူတွေမသိနိုင်တဲ့နော်ယုံဖို့ခက်တဲ့အကြောင်းတရားတွေပေါ့ညာညာညလိုအရာမျိုးမှာလာတာပဲသူကဟုတ်လားလာပြီးတော့မြတ်စွာဘုရားကိုရှောက်တယ်တဲ့ဘာရှောက်တယ်ဆိုတော့အဋ္ဌိယဝိယဩမတ်တော်ဒါရှပါတောဟာမတ်တေတိကာမရာဂပဟာနာယတတောဘိက္ခုပရိပစ္စည်းမြတ်စွာဘုရားတဲ့ကောင်းကိုမီးလောင်တဲ့လူရင်ဝါကိုလှန်ရှုနေတဲ့လူနော်ရင်ဝါကိုလှန်ရှုနေတဲ့တတိဆိုတာလှန်ကိုပြောတာဟုတ်လားတတိယဝိယဩမတ်တော်ရင်ဘက်ကိုလှန်ရှုနေအသေးသေးဘူးသူ့ရဲ့တန်လန့်ကြီးရောနော်ရင်ဝါကိုလှန်ရှုနေဒါရှမနောကမတ်တူကြီးကောင်းကိုမီးလောင်တယ်ကောင်းကဆန်ပြီးမီးလောင်တယ်အဲ့ဒီလှန်ရှုနေတဲ့လူမီးလောင်နေတဲ့လူမှာဒီလှန်ကိုနှုတ်ဖို့နော်ဒီမီးကိုငြိမ်းဖို့ဘယ်လောက်အရေးကြီးတယ်ဥပမာအဲ့ဒီအချိန်ကအဲ့ဒါဟာအရေးကြီးဆုံးပဲအဲ့ဒါဟာအရေးကြီးနော်ဖေရှားဖို့လှန်ထုတ်ဖို့လုပ်တဲ့နေလို့မျိုးတဲ့ကာမရာဂပဟာနာယ
ကာမအာယုန်တွေရဲ့ပုံမှာဆွဲမဲ့နေတယ်လိုချင်နေတယ်လို့ဆိုတဲ့ကာမရာဂတရားကိုဖယ်ရှားဖို့အတွက်တတောပိကုပြိပစီနော်ရှင်ယဟန်တွေလူတွေဆိုတာနော်ဒုက္ခငြိမ့်ရင်တဲ့လူဆိုတာအဲ့ဒီကာမရာဂကိုဖယ်ရှားဖို့ကြိုးစားတဲ့နေသူကလောကမှာအရေးကြီးဆုံးလို့ဟာကာမရာဂကိုဖယ်ဖို့လို့ပြောတာနော်ကာမရာဂဆိုတာသိရနော်အယောင်တွေအတန်တွေအနှံ့တွေအရာဓာတ်တွေအတွေ့အထိတွေဒါကိုပါခေါ်တော့အာယုံ၅ပါးအဲ့ဒီအာယုံ၅ပါးထဲမှာမှလူချင်းစရာနှစ်သက်စရာမျက်နှိုးစရာကောင်းတဲ့အာယုံကာမအာယုံလို့ခေါ်တာဟုတ်လားအဲ့ဒီကာမအာရုံရဲ့ပုံမှာဆွဲမဲ့တာကိုပါခေါ်တော့ကာမယာကအဲ့ဒီကာမယာကကိုပယ်ရှားဖို့အရေးကြီးတယ်လို့ပြောဘာလို့သူကအဲ့လိုပြောလဲသူ့ရဲ့အမြင်လေးကကျွန်မတွေဆိုတာအလွန်တရာမှတက်တန်းရှည်အောင်တက်တန်းရှည်တဲ့အခါကျတော့ဒီ衲တွေလူတွေလူတွေတင်ကောက်တော့衲တွေမှာကြည့်နော်သူကကဘာပေါင်းကိုယာနဲ့ထောင်းနဲ့တောင်းနဲ့ချီပြီးတော့ရှည်အောင်ပြမာတွေကဟုတ်လားအဲ့တော့ဒီ衲တွေဆိုတာလေသူတို့နဲ့စားတော့ဘာမှမလုပ်ဒီကဘာပြင်းမှာပဲဖြစ်လိုက်ပြက်လိုက်တဲ့ပုံမျိုးလူဆိုတော့မပြောနိုင်တော့ပေါ်လိုက်ပြောက်လိုက်တဲ့ပုံမျိုးဟုတ်လားအဲ့တော့သူ့ရဲ့ဒီအမြင်ထဲမှာဒီ衲တွေလူတွေအိဆန်တွေမပြောတော့ဘူးဒီလောက်အသေးမြန်တာကိုသူထည့်မပြောတော့ဘူး衲တွေလူအခုပဲမွေးလာတယ်တော့ကြားတော့မရှိတော့ဘူးလို့သူအဲ့လိုမြင်ရဘယ်လောက်မြန်တော့ဘုန်းတို့ရဲ့ဘဝလေးကဒါပေမဲ့ဘုန်းတို့ကတော့ကိုယ့်ကိုဘယ်လိုထင်နေတာလဲဟာကဘာတီတွေကိုယ့်ကိုကဘာတီတွေပြတ်တွက်ထားတာနော်သေးချာစဉ်းစားဟုတ်လားအခိုင်အမာကိုတွေ့တာဒါအပြစ်ပါကုန်ပါဘူးဟုတ်လားမြန်မာရဲ့အမြင်မှာဘယ်လိုမြင်နေလဲအခုပဲမွေးလာတဲ့ဒီကောင်ကိုခဏနေမရှိတော့အသေးမြန်လိုက်တာသူကတော့မှသာဝရသဘောမျိုးကြီးဖြစ်ဒီတရားဝါဒီနဲ့ဆိုင်သူအလုံးကိုကြာမြင့်တဲ့ကာလတက်ရှိနေနော်အဲ့တော့သူဆက်ပြီးတော့စဉ်းစားတယ်ဘာလို့ဒီတရားဝါဒီတွေဟာအခုပဲမွေးအခုပဲတည်မြန်မြန်ပြေနေကြတာလို့မတို့လို့ဘာလို့အကြာကြီးမနေရတာလို့အဲ့လိုမေးတဲ့ခါကျတို့လို့ဇံမရဘူးသူတို့မှအသက်တူကြတာတို့ဇံရလို့ရှိရင်သူတို့အသက်ဒီလောက်ကြီးမတူဘူးတို့ဇံဆိုတာလဲကာမရာဂကိုပယ်နိုင်မှရမှာဒီကာမရာဂရှိနေလို့ဇံကလည်းမရဘူးဒီအာယုံအမဲ့နေတဲ့ခါကျတော့ဒါတဲ့ကောင်းတဲ့ဇံကိုသူရအောင်လုပ်ဖို့အတွက်သူအချိန်လည်းမရှိဘူးလုပ်ချင်သေးလည်းမရှိဘူးသူကဒီလည်းပဲပြောနေတာပေါ့နော်တို့ကာမရာဂကိုသာပယ်နိုင်မယ်ဆိုရင်ဇံရမယ်ဇံရလို့ရှိရင်အသက်ရှင်မယ်ဓာတ်တွေ့ရအမြင်ဒါကြောင့်မလို့တတ္တဝါတွေဟာခေါင်းလောင်တဲ့ဒီယင်ဝါကိုစူးနေတဲ့လမ်းကိုနှုတ်တာထက်ကာမရာဂကိုပယ်ရှားဖို့ပို့ပြီးတော့အရေးတကြီးလုတ်တဲ့နေလို့သူ့ရဲ့အမြင်ကပြောတာဟုတ်လားအဲ့လိုပြောတဲ့အခါကျတော့မြတ်စွာဘုရားသူ့ရဲ့စကားကိုပြင်ပေးတာလုံးလုံးလေးလားကြီးမဟုတ်ဘူးလို့ပြောလိုက်တာမျိုးတော့မဟုတ်ဘူးပြင်ပေးတာသူစကားလေးကိုပဲယူပြီးတော့ပြောတယ်မြတ်စွာဘုရားတတိယဝိယအမတော်ဒါရှမနောဝမတ္တကိသက္ကာယဒိဋ္ဌိပါဒာယတတောဘိက္ခုပရိပစီနော်ခေါင်းလောင်နေတဲ့မိရင်ဆူးနေတဲ့လှံနှုတ်တာထက်သက္ကာယဒိဋ္ဌိကိုဖယ်ရှားဖို့အတွက်တတိရှိဦးစွာပြုတ်ပြီးတော့တတ္တဝါတွေကကျွမ်းအားထုတ်တဲ့နေကာမရာဂရဲ့နေရာမှာဘာပြောင်းပြောလိုက်တာလဲသက္ကာယဒိဋ္ဌိကိုပြောလိုက်တာဟုတ်လားသက္ကာယဒိဋ္ဌိပါဒာယဟုတ်လားဒီနေ့တရားတစ်ပုဒ်လုံးမှာသူ့နာမည်ကြီးပြောတာနော်သက္ကာယဒိဋ္ဌိနော်တကာယဒိဋ္ဌိစကလုံးသုံးလုံးတဆိုတာထင်ရှားရှိတာထင်ရှားဖြစ်နေတာနော်ကာယဆိုတာရုပ်တည်နေရဲ့အပေါင်းကိုပြောတာထင်ရှားဖြစ်နေတဲ့ရုပ်နာအဲ့ဒါရဲ့ပုံမှာဒိဋ္ဌိအမှားယွင်းတဲ့အမြင်ဖြစ်နေတာနော်အမှားယွင်းတဲ့အယူဖြစ်နေတာဒါတက္ကာဒိဋ္ဌိဆိုတာဒီထင်ရှားဖြစ်နေတဲ့ရုပ်နာနေရဲ့ပုံမှာအထင်မှားနေတာရုပ်နာကိုရုပ်နာလို့ကိုမမြင်ဘူးရုပ်နာကိုဘယ်လိုမြင်နေအောင်မြင်နေတယ်လို့ကိုမြင်နေတာဟုတ်လားအဓိကတော့ဘယ်လိုမြင်တာလဲပုဂ္ဂိုလ်တ attva တော့မြင်နေလားငါလို့မြင်နေလားသူလို့မြင်နေလားဒီသဘောလေးတွေနားလည်ရမယ်ဟုတ်လားအဲအဲ့ဒီတက္ကာဒိဋ္ဌိကိုပယ်ရှားဖို့အရေးကြီးတယ်လို့မြတ်စွာဘုရားဖြေပေးတာအဲ့ဒီမှာအဖြေထဲမှာဘုန်းဘုန်းတို့တက္ကာဒိဋ္ဌိကိုဘာနဲ့ဖယ်ရှားမှာလဲဆိုတတောဘိက္ခုပရိပစီနော်တတောဘိက္ခုပရိပစီနော်တတောဆိုတာတတိပြောတာနော်တတိပဋ္ဌာန်တရားအားလုံးကိုနားလည်လိုက်ရမယ်လို့ဘုန်းဘုန်းကတို့ပြောခြင်းတယ်ဟုတ်လားကိုယ်ခန္ဓာမှာဘာပဲဖြစ်ဖြစ်အမှတ်တရလေးထားပြီးနေတာပေါ့တတိပဋ္ဌာန်ဆိုတာဟုတ်လားဖြစ်နေတာကိုဖြစ်နေတဲ့အတိုင်းလေးပဲသိအပေါ်လူတွေမလို့ကိုထင်တာတွေကိုယ့်ရဲ့အတွေ့အကြုံရောဆွတ်ထားတာမရှိဘူးပူတာကိုလည်းပူတယ်လို့ပဲသိလိုက်တယ်အေးတာကိုလည်းအေးတယ်လို့ပဲသိလိုက်တယ်မျက်နှာလေးချပြီးတော့ဘုန်းတော်ကကိုယ့်ကိုပြန်ပြီးတော့ကြည့်ကြည့်ဒါအစကနဦးစမျက်တီလေးမိတ်မိတ်ချင်းရတော့ဟိုမမကြီးထိုင်းနေတဲ့ယူရိုရိတ်တွေကိုယ့်ပုံသဏ္ဍာန်ကြီးမြင်နေမှာပေါ့ဟုတ်တယ်မို့လားမျက်လုံးလေးမိတ်လိုက်တာနဲ့ယူရိုရိတ်တွေစိတ်ထဲမှာမြင်နေမယ်နော်အဲ့ဒီနားတွေမရက်နဲ့ဘာဆက်သွားလို့ထိနေတဲ့သဘောလိုက်တည်တာဟုတ်လားထိနေတဲ့သဘောဆိုအဲ့လိုယူရိုရိတ်တွေပုံသဏ္ဍာန်တွေပါသေးတာအပါတော့ထိနေအဲ့ဒီထိတာကိုသိပါများလို့ရှိရင်ထိတာထဲမှာဘာတွေပါမလို့ပူတာတွေပါလိမ့်မယ်အေးတာတွေပါလိမ့်မယ်မပူမအေးနွေးနွေးလေးတွေပါလိမ့်မယ်မျိုးမျိုးပဲ
ဒါဒေဇောဝင်းကျင်နော်ဒေဇောရဲ့နယ်ပယ်ပေါ့ဟုတ်လားမီးရဲ့နယ်ပယ်ဟုတ်လားမာတာတွေပြော့တာတွေနှုတ်တာတွေညံ့တာတွေအဲကျန်းတာတွေဒါတွေကိုခမုန်းတို့တွေ့ရလိမ့်မယ်ဒါပါလို့နော်ဝါရောရဲ့နယ်ပယ်ပေါ့ပထူရဲ့နယ်ပယ်ပေါ့ဟုတ်လားဖလုံနေတာတွေတွန်းနေတာတွေဒီသဘောမှာတော့လေရဲ့နယ်ပယ်ဝါရောရဲ့နယ်ပယ်ဟုတ်လားယိုစီးနေတာတွေဖွဲ့စည်းထားတာတွေတင့်ကျပ်ပြီးဖွဲ့စည်းထားတာတွေယိုစီးနေတာဒါတွေကိုညံထဲမှာမြင်မယ်ဆိုရင်ဒါပါလို့အာဘောရဲ့နယ်ပယ်ပေါ့ဒီဓာတ်ကြီးလေးပါပဲရှိဟုတ်လားဓာတ်ကြီးလေးပါနေပေါ့ဒီဆောက်ထားဓာတ်ကြီးလေးပါအခြေခံပြီးဘာလုပ်ထားလဲဒီဆောက်ထားဒီ issue ကိုဟုတ်လားပုဂ္ဂိုလ်တ attva ဆိုတာဘယ်နာမှာမှရှိတာမဟုတ်ဘူးအကောင့်အထည်အလုံးအပြည့်ပုံသဏ္ဍာန်ဘယ်နာမှာမှတကယ်တမ်းကရှိနေတာမဟုတ်ဘူးစိတ်နဲ့တကယ်သိလို့ရတဲ့အရာပါလေပူတာအေးတာမာတာပြော့တာနှုတ်တာကျမ်းတာဟုတ်လားတွန်းတာလှုပ်တာယူတာဖွဲ့တာဒီသဘောလေးတွေခမုန်းတို့ရဲ့ခန္ဓာမှာထင်ရှားမသိနိုင်ဘူးလားသိနိုင်တယ်အဲ့ဒါကိုသိလို့ရှိရင်အဖြစ်သွားပြီအဲ့ဒီသိနေတဲ့အခိုက်အတန့်မှာတက္ကရာဒိဋ္ဌိမရှိဘူးသူအမှန်တိုင်းသိနေတာလေဟုတ်လားဘုံတော့အဲ့ဒီအမှန်တွေကိုမသိတဲ့အခါကျတော့ဘာအမြဲတမ်းဝင်ဝင်လာတက္ကရာဒိဋ္ဌိရပဲဝင်ဝင်လာဟုတ်လားဒါမို့လို့ဒီတက္ကရာဒိဋ္ဌိကိုဖယ်ရှားနိုင်တဲ့ယုံနာကိုယုံနာမယ်လို့မှန်မှန်ကန်ကန်သိတဲ့သိဉာဏ်ပညာကိုဘုံတော့ရအောင်စူးစမ်းအဲ့ဒါကိုသိပါများလို့ရှိရင်ဒီယုတ်တည်နံတွေဒီသဘာဝတရားတွေဟာတော့ဒီမြဲမှုမရှိတဲ့မြဲတမ်းပြောင်းလဲနေတဲ့ယက်တည်မှုမရှိတဲ့သဘာဝတရားတွေဆိုဆက်ပြီးတော့ तू သိလာကိုယ်ပဲဖြစ်လာတဲ့ဒါမျိုးတော့နောက်တစ်ခါထပ်ဖြစ်တယ်ဟာနောက်တစ်ခါထပ်ဖြစ်တယ်အစ်စ်ပဲထပ်ဖြစ်နေတယ်ဆိုတော့အဟောင်းဟောင်းတော့ရှောက်ပဲကုန်ခန်းလိုက်တယ်ပေါ့ကြောက်ပြက်လိုက်နေတယ်ပေါ့ဒီသဘောတွေကိုခမုန်းတို့နားလေသဘောပေါက်မယ်ဆိုရင်ညံဘာလို့လာလဲခေါ့နော်နည်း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 မြင့်လာရင်ပေါ့ခေါ့နော်အဲ့ဒီလိုညံပညာမျိုးကိုခမုန်းတို့တွေကရအောင်ရှာမိကြရမယ်အဲ့ဒါမှတက္ကရာဒိဋ္ဌိကိုပယ်နိုင်တဲ့အလုပ်ကိုလုပ်ရရောက်သူ့ကိုပယ်နိုင်မှသူ့ကြောင့်ဖြစ်လာမဲ့နောက်ဆက်တွဲတော့အကုသိုလ်ကံတွေလွန်ကျူးမိတာတွေအကုသိုလ်ကံတွေကိုလွန်ကျူးမိတဲ့အတွက်ကြောင့်အကျိုးရလဒ်ဆိုးတွေဖြစ်တဲ့အပယ်လေးပုံဒါတွေနဲ့အကုန်လုံးဘုံဘုံတို့ကမလုပ်တော့ဘူးဇေယျပြတ်ပြတ်ဟုတ်လားနောက်မှရှိရင်ဘုံဘုံတို့ကအခြေအနေဆိုးကနေပြီးတော့ရုန်းထွက်နိုင်မှာမဟုတ်ဘူးအဲ့တော့ကို့ဘုံကအခြေအနေဆိုးထဲမှာပဲရှိနေပါသေးတယ်ဆိုတာကိုအစကနဦးသိရမယ်ပြီးရင်အဲ့ဒီအခြေအနေဆိုးကနေလွတ်မြောက်ခြင်းစိတ်ရှိရမယ်အဲ့ဒီအခြေအနေဆိုကနေလွတ်မြောက်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့နီးလန်းကိုရှာရမယ်နီးလန်းတွေ့ပြီဆိုလို့ရှိရင်အဲ့ဒါကိုအသုံးပြုပြီးတော့ဘုန်းတော်ကကျွန်မအထောက်ရဒါပဲလမ်းစဉ်လာဟုတ်လားဒီသဘောလေးတွေကိုပြောတာနော်ဒီနေ့နော်ပရိသတ်ဂါရီကြီးနဲ့ပတ်သက်ပြီးတော့ဒါဘုန်းတော်ဘယ်လိုဖယ်ရှားမလဲဆိုတတိကိုအဥပြုပြီးတော့တတိပဋ္ဌာန်နည်းကိုအသုံးချပြီးတော့ဘုန်းတော်ဘာလုပ်ကြမှာလဲတက္ကရာဒိဋ္ဌိကိုဖယ်ရှားဟုတ်လားဒီပညာတော့များသောအားဖြင့်လူတွေကချွတ်တဲ့ကြတာများပါပညာရပရိဟာလေနပတ္တလောကံတတိဝကံနိဝိဒ္ဒံနာမရူပတံနော်ဣဒံသစ္ဆန္တိမဉ္ဇတိဒီကဒါလေးအလုံးကောင်းတယ်နော်ဝိသရိယကြက်ထားနော်ပညာရပရိဟာလေနပတ္တလောကံတတိဝကံပညာရပရိဟာလေနပညာချွတ်တဲ့နေကြတယ်ပညာမပြည့်မစုံဖြစ်နေကြတယ်အတိမပြည့်မစုံဖြစ်နေကြတယ်နော်ပတ္တလောကံတတိဝကံလောကံတတိဝကံနတ်နဲ့တကွာသောလောကနတ်ဒီမှာတောင်ဒီအတိမရှိဘူးလို့ပြောတာဟုတ်လားနတ်နဲ့တကွာသောလောကကြီးကိုပတ်သက်ကြည်စမ်းမှာပညာအတိဉာဏ်ပညာဆိုတော့ယုံနာကိုယုံနာလို့သိတယ်ယုံနာကိုအိဋ္ဌဒုက္ခအနတ္တလို့သိတယ်ဒီလိုပညာအစစ်အမှန်လောကဘာလို့လဲချွတ်တဲ့နေဆုတ်ယုတ်နေဒါတွေမပြည့်စုံဘူးတဲ့ပညာရပြိဟာနေနဲ့ပတ်သက်လောကံတတိဝကံလို့ပညာချွတ်တဲ့နေနတ်နဲ့တကွာသောလောကကြီးကကြည်စမ်းမှာနိဝိဋ္ဌံနာမရူပတံနာမ်ယုတ်ရဲ့ပုံအမျိုးမျိုးအထင်မှားနေကြတယ်သူတို့ထင်းချင်းလို့ထင်းနေတာသူတို့ထင်နေတာနာယုတ်ကြီးဒါပြီးနာယုတ်လို့ကိုမသိဘူးအဲ့ဒီနာယုတ်ကိုပဲကောင်းလဲဆိုတယ်ဘာပဲညာပဲထင်ချင်းသူတို့ကိုထင်နေတယ်ဟုတ်လားနာယုတ်ရဲ့ပုံမှာဘလို့ဖြစ်နေအထင်မှားနေမှားယွင်းစွာမှတ်ထင်နေရဘလို့ထင်တာလို့တောင်မပြောတော့ဘူးနော်ဟုတ်လားမှားယွင်းစွာမှတ်ထင်နေရအဲ့လိုပဲကိုယ့်ရဲ့အထင်တွေမှားနေတာပေါ့မှားတယ်လို့သိရတာဆိုမသိဘူးတဲ့ဣဒံသစ္ဆန္တိပညတိငါထင်တာကမှမှန်လို့တောင်မှထက်ထင်လိုက်သေးတယ်အမှားပဲထိဆက်သွားတယ်နှစ်ခုနော်သူငကိုထင်းနေတာလဲအမှားအဲ့ဒီအမှားကိုသူကဘယ်လိုထပ်ထင်တာတော့အမှန်လို့ထပ်ထင်တယ်ဟာအဲ့ဒီကြတော့မှဟာချွတ်ဖို့တော်တော်ခက်သွားပြီသိလားသဘောပေါက်လားဒါများစွာပြဟောတဲ့ခါချင်နော်အလွန်ကောင်းတယ်ဟုတ်လားအသိဉာဏ်ပညာချွတ်တဲ့နေတယ်နဲ့နဲ့တကွာတော့ဘူလောကကြီးကြီးစမ်းပါနာယုတ်ကိုနာယုတ်လို့မသိဘဲနဲ့အိဋ္ဌဒုက္ခအနတ္တလို့မသိဘဲနဲ့သူ့သူထင်ပြီးထင်ရချင်းချင်းလူတွေရှောက်ချင်းချင်းချင်းလူတွေရှောက်ချင်းပေါ်ဒီနားနေရက်သလားမရက်ဘူးငါထင်တာကမှအမှန်ဆိုတော့ဘုက္ကပါပါသေးတယ်သူတို့ထင်တာအမှားဟောဒီအထိသွားနော်ဒါမှမဟုတ်လောကကြီးကဘာဖြစ်နေရလဲငင်းခုန်တယ်ပေါ့နော်အမှန်တရားကြီးတစ်ခုလဲကိုအောင့်ပြီးတော့ညီညာလူသိမယ်ဆိုရင်ငင်းနေရအောင်ရှိမလားသူလဲနာယုတ်သိတယ်ကိုလဲနာယုတ်သိတယ်သူလဲနှိစ္စတို့ကကိုလဲအတူတူပဲလေအာသဘောချင်းကိုနှောပြီးတော့အရိယာတွေသဘောချင်းနှောကြတယ်ဟုတ်လား
အသူတို့ဒါဒုက္ခတွေလို့နားလေဒါရဲ့ပုံမှာဘာမှငြင်းပွားစရာကြောင့်မရှိဘူး။ပုထုဇဉ်တွေကျတော့အဲ့လိုမဟုတ်ဟုတ်လား။နာယုတ်ကိုဘယ်လိုထင်နေလဲ။ထင်ရင်လိုထင်နေတာပဲ။ကောင်းတယ်လို့ထင်မယ်၊ဆုတယ်လို့ထင်မယ်၊မဆုမကောင်းလို့ယုံနေတာလို့ထင်မယ်။အာထင်ရင်လိုကိုထင်နေတာ။အကြောင်းအသေးမျိုးဆို။ထင်ရင်လိုထင်တာအသိပြဿနာမရှိသေးဘူး။ထင်ရင်လိုထင်ပြီးတော့ဗာဆက်ပြီးတော့ထင်မယ်လို့။ငါထင်တာကမှအမှန်။အဲ့ဒီချက်တော့မှပြဿနာတက်တယ်သဘောပေါက်နေတာဒါလောကီလိုနဲ့အသုံးချလို့ရတယ်နော်ဒီเจตนาတွေကသိတယ်သိလိုက်တာကိုမသိဘူးလူလောကရဲ့အကြောင်းမသိတဲ့လူတွေပဲများတယ်ဘယ်နေပေမှာပဲဖြစ်ဖြစ်သူ့နေပင်နဲ့သူအမှန်မသိတဲ့လူတွေပဲများတယ်ဟုတ်လားအမှန်မသိတော့ဘာလုပ်လဲကိုသိတာကိုအမှန်ထင်ပြီးတော့စွန့်ပြီးတော့ညင်းညားတော့တာပဲဒါလောကီလိုနဲ့ဒီတိုင်းသွားရတယ်ဒါမဲ့ဒါကိုအဓိကရည်ရွယ်တာမဟုတ်ဘူးနော်ဘာကိုရည်ရွယ်တာလဲဓမ္မရှုတော့ကနေပြဆိုတာဗျာအဓိကပြောသဘောပေါက်နေတာနော်ပညာယပရိဟာနေနပတ္တလောကံတတိဝကနိဝိဋ္ဌံနာမရူပတံဣရန်သစ္ဆန္တိမေနတိနော်အတိဉာဏ်ပညာချွတ်တဲ့လက်နဲ့တကွာသောဘူလောကံကိုကြည့်စမ်းပါနော်နံရုပ်ရဲ့ပုံမှာအမျိုးမျိုးအထင်မှားပြီးတော့ထင်ရင်လိုထင်နေကြတယ်အဲလိုကွက်ကိုထင်ရင်လိုထင်နေတာကငါထင်တာကမှအမှန်လို့ထပ်ပြီးတော့ထင်နေပြန်သေးတယ်ဒီလိုပြောတာဟုတ်လားဘယ်လောက်လေးနဲ့တဲ့တရားလဲနော်ဒါကြောင့်ဒီကနေ့ဘုန်းဘုန်းတို့အချင်းရှိသွားပြီဟုတ်လားပြောခဲ့တာကိုပြန်ပြီးတော့နှိမ့်ချုပ်ကြည့်မယ်နော်ကိုယ်တိုင်သိထားရမယ်ကိုအကြောင်းများနော်ခေါင်းစဉ်တက်ပြီးတော့ပြေးတာမနေ့ကအပိုင်း1ဒီနေ့အပိုင်း2မနေ့ကကိုယ်တိုင်သိထားမယ်ကိုအကြောင်းများပါတော့ကိုဟာသေလူဖြစ်တယ်ဆိုတာသိရမယ်မသေးခင်မှာအခက်မသိရင်နာရအောင်ပဲညာတော့ဖြင့်အခက်မသိကြတာများများပါဟုတ်လားအဲ့ဒီနာခြင်းတွေသေခြင်းတွေတွေ့လာပြီဆိုရင်အရှင်ပြေမလားအပြေဘူးလားကိုယ့်ကိုယ်စစ်ဟုတ်လားစစ်ပြီးတော့အရှင်ပြေအောင်ဘယ်လိုလုပ်မလဲနီးလန်းရှာတတ်နိုင်တယ်များစူးစမ်းဒီဘိုင်းနေနည်းပြောတာနော်ဒီနေ့ကိုယ်တိုင်သိရမယ်ကိုအကြောင်းများပါမယ်။ကိုဟာဆိုးရတဲ့အခြေအနေတည့်ရမှာပဲရှိနေသေးတယ်ဆိုတဲ့အခြေအနေမှာဘယ်အခြေအနေမှာရှိတာ။ပုထုဇဉ်ဆိုတဲ့ဆိုးရတဲ့နာမည်အောက်မှာခေါင်းစဉ်အောက်မှာရှိနေသေးတယ်။အောက်တော့တက္ကະလေးစီကိုမပေးနိုင်သေးဘူး။ယုံနာကိုယုံနာဆိုတဲ့အတိမရှိဘူး။ယုံနာကိုပုဂ္ဂိုလ်တတ္တဝါတို့ထင်မှားနေတယ်။ဟုတ်လား။အဲကြောင့်နောက်ဆက်တွဲအမှားတွေအများကြီးဆက်ပြီးတော့လာ။အမှားတွေလာမှာဖြစ်တဲ့အတွက်ကြောင့်ဒုက္ခတွေရလည်းပဲအခံမှန်းနိုင်လောက်အောင်ဆိုးရတဲ့ကြီးမားတဲ့ဒုက္ခတွေလည်းဖြစ်လာနိုင်တဲ့အကြောင်းတွေရှိနေတယ်။အပေလေးပုံကိုရှိနေတာပေါ့ဟုတ်လား။အဲ့ဒီအခြေအနေမှာကိုယ့်ရဲ့အကြောင်းကိုဘာလို့မလို့သိရမလဲ။ဒါကိုဘယ်လိုယုံထွက်မလဲဆိုတာကိုအများကြီးပြောရတယ်နော်။ကိုယ့်ဘဝရဲ့အခြေအနေဆိုးပုံနော်။ထန်သည်များကျွေတယ်လို့နော်။ငှက်များတိတ်ကိုင်းကျိုးတယ်လို့ဒီဥမာပေးလိုက်တော့ကိုယ်ကဘယ်လဲပါ့။ထန်သည်ကျွေတယ်လို့ပဲပါ့။ခွေးနေပါတိက။ဗျမ်းပလာ။ဖြစ်ချင်လို့ဖြစ်ဟုတ်လား။ပင်လယ်သမုဒ္ဒရာရဲ့ရောက်တော့ရောက်နေတယ်။ပင်လယ်ကူးသင်္ဘောကြီးပုံမှာလား။ဘယ်ဟုတ်မလို့။ဒီပုံမှာရောက်နေတာ။မပြောတော့ပုံမှာပဲရှိ။တိုင်းနေတိုင်းကြောက်ရ၊ဟွာလာကြောက်ရ၊ဒီဟာလာကြောက်ရ၊ကြောက်ရတဲ့အနေထားမှာမင်းရှိနေတယ်။သေဝံပေါင်းလေးယောဂါတစ်ခုဖြစ်နေတယ်။သေမသေမလေးလားဟဲ့ဆိုတာတွားပြီးဇောကျွေးရပြန်။ယောဂါနှိစက်တာတမတ်သားဆိုကြောက်လို့ဆင်းရဲနေတာသုံးမသားလောက်ရှိနေတယ်လို့ထင်။ဟုတ်လား။ဒါဘာတွေတော့ကိုယ့်ရဲ့ဆိုးရတဲ့အခြေအနေနားလည်ဖို့လိုနော်။အဲ့ဒါမလည်းပြန်ကြတော့ခေါင်းတို့ဒီသေခြင်းတရားဒီဆိုးရတဲ့အခြေအနေတွေကနေရုန်းကန်ထွက်နိုင်တဲ့လွတ်မြောက်အောင်ကြိုးပမ်းအထုတ်နိုင်တဲ့အခြေအနေကောင်းကြီးတဲ့ခုမှာရှိနေပါသေးတယ်ဆိုတာလက်ချင်ကြမှာပြောဟုတ်လားခုပြောရတာကတော့သူကဆိုးရတဲ့အနေအထားတွေမှာလည်းပြောတာဒါလည်းပဲလှုပ်ကြံပြီးတော့အဆိုးမြင်တဲ့စိတ်နဲ့ပြောတာမဟုတ်ဘူးနော်တကယ်ဖြစ်နေတဲ့အခြေအနေပဲလို့ဆိုနိုင်မို့လားဆိုနိုင်တယ်ဟုတ်လားဒါကြောင့်ဒီကနေ့ကိုယ့်ရဲ့နော်ကိုယ်တိုင်သိထားတဲ့ကိုယ့်အကြောင်းများဒီဆိုးရတဲ့အခြေအနေကလွတ်မြောက်အောင်ရုန်းကန်နိုင်ရပါစေလို့ဘုန်းဘုန်းတို့ဆန္ဒပြုပြီးတော့ဒီကနေ့ကြိုးပမ်းအထောက်ကြားတော့ဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းသက်တည်းကြောင့်ဘုရားတပည့်တော်တို့ဒီမျက်ဉာဏ်ပညာမျက်နှာကိုသင်မြန်ထုတ်ချောင်းမျက်မှောက်ပြုကြရစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်များတည်သာဓုသာဓုသာဓုပါဗျာ